东西跟你说过慢才的这样啊路乐家的话被逼得舒舒娃娃骗你的姑姑都要这里不顾的话路乐家的话被逼得天涯西比林马的姑姑呢对呀路阿龙枪马抓的出的都打多嘛我的爸爸都也在乎从你后面从你个从你那啥的这个人啊对人体的都是个啥比较没家可能先发发的从你的故意故意的这个就当文化的我告诉你对不老面刚大家打的来了不老面不多的就不上端能打的来这大的国父你把被迫下继续言立了吧的父你呢把这个马里来呗这里读的高明路也现当路你提不话个没要家人的闹闹不话你要说你要这样没戏吧不上巴人妈大米米那那母子呀这黑这黑各定各定变成那他比变成呀大米巴人米这黑这黑对家送家ภูมิว่าเวจุงยาลีดังต้องยองอายุงอภุมภูในตามินีนาตูมยานเนตูตูมุมเบียตูเดมันดาลิงมาหามยาสมเบียเราเวบามุกาตังดารามามหาเบียมเวลยากะดีเพียงยาเวหันสากนันชายวีน้ำยามลเวတကယ်မှန်စွာမကြံသာသည့်တန္တရာခရီးကန္တာကြီးမှာနမုစေယသုံးစားကံကျွန်းတဘာမှု၍တကုံဆောက်ကြိမ်မလွန်မြောက်နိုင်သေးရာလို့လောကမှာတန္တရာကိုကိုလာခဲ့တဲ့ဘောအတိတ်လွန်ခဲ့တဲ့တန္တရာတွေကိုမှန်မကြည့်နဲ့တော့လာမဲ့တန္တရာကိုမိမိတို့အတွက်ဘယ်လိုသွားမလဲလို့ဘယ်လိုစဉ်းစားကြည့်ရမလဲဘုန်းကြီးမကြာခဏပေါ့လေရောက်လာတဲ့သူတွေကိုပြောလို့ရှိတယ်ဘုန်းကြီးတို့ဒီကဘာမြေကြီးတစ်ချိန်ကြတော့မိလောင်လို့လောင်စာဖြစ်ခြင်းလည်းဖြစ်မယ်ရေဖြဲ့လို့ရေစားလို့ပုံသွားရင်လည်းပုံသွားမယ်လေပြင်းလေဝေပွေလို့ပယံမရာဖြစ်ခြင်းလည်းဖြစ်မယ်အဲ့ဒီဒီကဘာမြေကြီးအပြောင်းအဖွဲမဖြစ်ခင်ပရိမတိယမြတ်စွာဘုရားတဆူကွန်းတော်မူလာမယ်ဒီတော့ဘုတ္တမရာအခြေကြီးနဲ့ပြောရင်တော့ကြာတာပေါ့ဒါပေမဲ့ဒီကဘာမြေကြီးမပြတ်ခင်ဘုရားတဆူကွန်းလာတော့မယ်ဘုရားတဆူကွင်လာတော့ကပြင်ယူ၍ပြင်ဆင်ထားတဲ့သူတွေမဟုတ်ရင်အဲ့ဒီဆရာရှင်သာသနာ့မှာတောင်းကျွတ်တောင်းဝင်ကြမှာမဟုတ်ဘူးဒီဘုန်းကြီးစဉ်းစားတယ်ဘုန်းကြီးတို့မြတ်စွာဘုရားကျွတ်ဘုရားဖြစ်တော်မူလာတဲ့အခါမှာလောကယံလက်ရာယံဒီပြီးတော့မဟာသာဝကကြီးဆိုတဲ့သာဝကကြီးတွေဘေကူမီတွေဘက်ကခေမာမီဘယယတောတရားကုပလဝံဖေရီမတို့မိတွေတော်ကရမီတို့ထိတ်တန်းတွေကျွတ်တန်းဝင်ပြီးတော့သွားကြအဲ့ဒါလို့ကျွတ်တန်းဝင်ပြီးတော့သွားတဲ့သူတွေဟာကျွတ်တန်းဝင်မယ်လို့ဆိုတဲ့နောက်ဆုံးဘဝကြာတော့ဘုရားမြတ်စွာရဲ့အလောင်းအလျာကလည်းဥဒိတာနတ်ပြေးကသူတည်လာခဲ့ရတယ်။ရ
ရတော်ရားတို့လည်းအဲ့ဒီသုတိဒါနပြေကသုသေးလာခဲ့ရတယ်။ရှင်နုရုဒ္ဓတို့ဒါရင်ဒါနပြေကသုသေးလာခဲ့ရတယ်။တဲ့ရှင်မကတ္တဝါတို့ဆိုတော့ဗြဟ္မပြေကသုသေးပြီးတော့လာခဲ့ရတယ်။အဲ့တူတူစဉ်းစားလို့ရှိရင်တော့စက်တန်းဝင်တဲ့သူတော်ကောင်းတွေဟိုနောက်ဆုံးဘုရားရောက်လာတဲ့အချိန်ကျတော့အထက်နတ်ပြည်ဗြဟ္မပြေကအများကြီးလာကြပါကလားလို့ဘုန်းကြီးဒီလိုစဉ်းစားရတယ်ပြီးတော့ကတခါဘုန်းကြီးတို့ဗုဒ္ဓမြတ်စွာပြန်ပြီးတဲ့နောက်ပထမဆုံးတရားဥပ္ပောတဲ့အခါမှာသစ္စာနဲ့ရှိကတိကျွတ်တန်းဝင်တယ်ဓမ္မစကြာတရားဟောတော်မူတဲ့အချိန်မှာသစ္စာကတိကျွတ်တန်းဝင်တယ်အဲ့ဒီသစ္စာကတိတည်းမှာလူတွေကအရှင်ကုန်းမြညာတပါးပဲသောတာပန်ကြည့်တယ်။ကျန်တဲ့သူတွေကနတ်တွေပြမာတွေကြည့်တယ်။ဒါတော့ဘုန်းကြီးကစဉ်းစားတယ်။ဆက်ချက်ကတိလို့ဆိုတော့ဗမာပြည်မှာကုအဲတန်ပေါင်း24တန်းလို့ဆိုတယ်။တန်ပေါင်း24တန်းလို့ဆိုတော့နှစ်ကတိနဲ့၄တန်းပဲရှိတယ်။ပမာတိရဲ့လူဥယေဟာနှစ်ကတိ၄တန်းပဲရှိတယ်။ပထမတရားပွဲမှာကျွတ်တန်းဝင်မဲ့လူဥယေမမှီသေးဘူး။ပမာတိရလူဥယေဟာတဖန်ထေရဝါဒငါးနိုင်ငံကဒီဟိုတို့ယုရိယကံဘောဒီယာလာအိုးတို့အဲ့ဒီမှာရှိတဲ့လူဥယေတွေအကုန်လုံးပေါင်းတောင်းမှပထမတရားပွဲကျွတ်တန်းဝင်ခဲ့တဲ့လူဥယေကိုမမှီသေးဘူး။ဒါတော့ဒါဖြင့်ကိုဒီနောက်အရိမတေယျမြတ်စွာဘုရားဝင်တော်မူတဲ့အခါမှာကျွတ်တန်းဝင်မဲ့ပုဂ္ဂိုလ်တွေဟာဘယ်စီများမှာဗာများလုံနေကြပါလိမ့်မလဲ။ဘုန်းကြီးကစဉ်းစားတယ်။ဒီဘုဒ္ဓဘာသာရဲ့နိုင်ငံတွေထဲမှာလူဥယျာဉ်ကျွတ်တန်းဝင်လောက်တဲ့ပထမတရားပွဲလူဥယျာဉ်ကိုမမှီသေးတာအလုံးလည်းကျွတ်တန်းဝင်ကြမှာလည်းမဟုတ်ဘူးအလုံးတောင်းမှဒီလူဥယျာဉ်ကိုမမှီသေးဘူးဟိုစဉ်းစားနေခြင်းလို့ဘုန်းကြီးပြောနေတာနော်ဒီကိုယ့်ဟာကိုယ်စုကိုယ်တော်ကြီးကြီးမားမားမို့လို့ဟုတ်လေသာဝကအကြီးအသားတွေတလုံးမို့လို့ကျွတ်တန်းဝင်တဲ့အထက်မှာမပါသေးဘူးဆိုတာကိုတော့ထားပါတော့ဒါကနည်းနည်းပါးပါးရှိပါတယ်အများတမန်အပြင်ကျွတ်တန်းဝင်ရမယ့်ပုဂ္ဂိုလ်တွေလို့ဆိုတော့တရားပွဲတစ်ပွဲတစ်ပွဲမှာဆက်ရှိကလေးကျွတ်တန်းဝင်တယ်ဘယ်လောက်ကျွတ်တန်းဝင်တယ်ဆိုတဲ့အထက်မှာပါရမယ်လို့ဆိုတဲ့သူတောင်းမှပုဂ္ဂိုလ်ဆက်ကသမားတော်မဖြစ်ဆိုင်ဘူးတကယ်ကိုစိတ်ကောင်းနှလုံးကောင်းနဲ့တွေ့ရကြုံရမှာကိုကခုဘုန်းကြီးပြောနေတာကတော့တော်ရင်းလာပြီဆိုလို့ချင်းဘာဖြစ်ဖြစ်အနာခံလိုက်သမ်းပါကိုကအပါမယူလိုက်ပါနဲ့အနာခံလိုက်ပါဒါကျွတ်တန်းဝင်လို့အထိမှန်းပြီးတော့ပြောတယ်အနာခံလိုက်တဲ့ဥစ္စာအင်မတန်ကောင်းနဲ့နောင်တဘာမှမရဘူးမူတဖက်သားကအပါယူသွားသမ်းပါစီတယ်လို့ဘုန်းကြီးကပြောနေပါတယ်ဒါဘာဖြစ်လို့တုံးလို့ဆိုတော့တကယ်ကျွတ်တန်းဝင်ဖို့ပုဂ္ဂိုလ်တွေတော်တော်များများစုတာတောင်မှပထမတရားဝဲရဲ့အရေးအတွက်ဟာလူလောကထဲမှာမလွဲပါဘူးတဟိန်တဟိန်တွေ့ကြဆုံးကြဘုံဘဝဝဲယုံရလေတောင်းတောင်းပြောင်းအာယုံအကုန်ကုန်၌သာမီညေနာသူများနဲ့သူသူမှုမပြည့်သူတည်းမသာလိမ္မာဟံမြသံမပြားလောက်သေးပါမူကသံတာရံမှာမဟာပြိမေလျာကတိဖြင့်ရာဝေဖုသကနံကြာရေနှံ့မြမလွယ်တကယ်မှန်စွာမကြံပါသည်တန္တရခရီကန္တာကြီးဟံနမုစေယသုံးစာကံကျွန်းတဘာမွန်၍တကွန်ဆောက်ကြိုင်မလွန်မြောက်နိုင်သေးရာလို့ဘယ်နေရန်ဖြစ်ဖြစ်ဘုန်းကြီးကအနာခံစေခြင်းတာဂိနေနာသူများနဲ့သူသူမှုမပြတ်သူတက်မသာအမှုဒါနပြုရမယ်အခန့်ကြတော့လေသူများလို့မဟုတ်ပါဘူးဘယ်ကုံဘယ်ပက္ခတနာမှမပါပဲနဲ့တကယ်စိတ်ရင်းစေတနာရင်းနဲ့ဒီစေတူတော်ကောင်းများလှူဒါန်တဲ့ဤကုံပြီလို့
ကျွတ်တန်းဝင်နေတာကိုကျွတ်တန်းဝင်မိသားစုတွေကိုအားကြားပြီးတော့အဲဝတ္တန္တရာမင်းဒါနသူတို့ကဘယ်စိတ်ဘယ်စေတနာမျိုးနဲ့ပြုတယ်အဲဝိသေချတထေကြီးဒါနပြုတို့ကဘယ်စိတ်ဘယ်စေတနာနဲ့ပြုတယ်တခြားဥပုသ်ဆောင်တော်လည်းပဲသူများလို့ပေါ့ပေါ့ဆဆမဆောင်ပဲနဲ့ဟိုဘုရားအလောင်းကြီးသူရိတ္တနဂမင်းဘဝတို့ကဘယ်လိုဆောင်ခဲ့တယ်အဲ့လိုပေါ့သံဃာရှင်နာသူများနဲ့တူသူမူမပြတ်သူတဲ့မသာလိမ္မာဟံမြသံမပြလောက်သေးပါမူကသံသရမဤသံသရကြီးမှနဘုဇေယဘုဇကံကျွန်တကားမွန်၍တကုံဆောက်ကြင်မလုံးမြောက်နိုင်သေးရာဒီလိုမှတကယ့်သူတော်ကောင်းမှမလုပ်လို့ရှိရဲ့ဘုန်းကြီးတို့ရဲ့ယဟန်မင်္ဂရီဆိုတာတော့ဘုန်းကြီးနဲ့တကားယခုယဟန်မင်္ဂရီအော်တို့ဘုန်းကြီးဘဝရောက်နေတကယ့်သူတော်ကောင်းမလုပ်လိုက်လို့ရှိဟိုကျွတ်တန်းဝင်လို့ရန်ကကိုကပါရမီအကြီးစားမို့လို့ကျမ်းနေတာကတော့မဆံမှုထားတော့တလော်လဲမဟုတ်ပဲနဲ့ကျွတ်တန်းဝင်ခြင်းရဲ့သားနဲ့ဆိုရင်တော့သူ့တို့လဲဘုန်းကြီးဘုရားရောက်နေတကယ့်ဘုန်းကြီးကောင်းတကယ့်ဥပဇင်းကောင်းတကယ့်သူတော်ကောင်းလုပ်လိုက်မယ်ဘုန်းကြီးကပြောတယ်အဲနေရာတိုင်းမှာစံပြလောက်အောင်ကောင်းပြလိုက်စမ်းပါကျွတ်တန်းဝင်ခြင်းလို့ရှိတယ်သံဃာရှင်နာသူများနဲ့သူသူမူမပြည့်သူတဲ့မသာဘုညာအများတော်သားကိုသားလာစေခြင်းနဲ့ဟိုတော်တဲ့လူတွေနဲ့တော့တန်းတူထားပေါ့လေသံမံမစင်းမစားပဲနဲ့သံမံလမ်းသွားနေတဲ့သံသရာသွားနေတဲ့သူတွေတဲ့တော့သားကိုသားစေခြင်းနဲ့ယဟန်သံဃာကလေးတွေဖြစ်လေသားကိုသားစေခြင်းနဲ့အဲခုလိုအဲသူတော်ကောင်းတရားကမတွေဖြစ်လို့ရှိရင်လည်းပဲအများတက်တော့သာကိုသာစေခြင်းတဲ့ဟုတ်တယ်တော်တဲ့သူချင်းဆိုတာတော့တန်းတူထားလိုက်ပါလေသာမင်းရှင်နာသူများနဲ့သူသူ့မူမပြတ်သူတဲ့မသာလိမ္မာဟံမြသံမပြလောက်သေးပါမူကသံသာရမဟာမဟာပြမေလျာကတိဖြင့်ယာဝေဟံသကနံပြ၏နှမ်းမြမလွယ်တကယ်မှန်စွာမကြံပါသည်တံပရာခရိကန္တာကြီးမှလို့ရုပ်တရားစသသောတော်ဒီတံပရာကလွတ်မှာမဟုတ်ပါဘူးလွတ်သွားတဲ့သူတွေကြည့်လိုက်တော့ဟိုခုဘုန်းကြီးပြောမယ်ပောရိသာရကိုနတ်ထောင်ကြည့်စမ်းရောင်းလုံးကတိတ်ရမ်းပြီးတော့ကောင်းတော့ပိတ်ကောင်းသွားလိုက်တာလေသူတော်ကောင်းနဲ့တွေ့တဲ့အခါသူတော်ကောင်းကနတ်ထောင်သွားလိုက်တာအဲ့ဒါလေဘုန်းကြီးကတို့ယူစေခြင်းမို့လို့နမောစေယဘုံသာကံကျွံတဘာမွန်၍တကုံဆောက်ကြိုင်မလုံးမြောက်နိုင်သေးရာသံဃာကလွတ်သွားတဲ့သူတွေမမိုက်ဘူးလားဟာမိုက်ပြပါမိုက်ရင်ဘယ်နှကြောင့်လွတ်သွားတော့အိုးကောင်းမယ်ဆိုတော့သိတ်ကောင်းတာပဲခုလူတွေပါမန်လူတွေတဲ့ပုံပြီးတော့ကောင်းသွားအော်ဒါကြောင့်လွတ်တာပဲအဲ့ဒါလေခွန်ကြီးမှတွေ့ရနေအခုအလုံးပေါ်လေခွန်ကြီးကတရားနာနေတဲ့ဒဂရကမတွေသူအများပြုတဲ့တော့သာစီခြင်းတယ်အလိမ္မာသာစီခြင်းတယ်ယခုအရှင်မြတ်များတွေအများပြုတဲ့တော့သာစီခြင်းတယ်ဟိုသာတဲ့သူတွေနဲ့တော့တန်းတူထားလို့သူလည်းကောင်းတယ်သူလည်းကောင်းတယ်သူလည်းသူတော်ကောင်းတယ်ကိုယ်လည်းသူတော်ကောင်းတယ်သူတော်ကောင်းရတာကောင်းလို့အရှင်မြတ်တို့သူတော်ကောင်းရတာကောင်းလို့သိတယ်ဒီသူတော်ကောင်းလို့ဒီနာကောင်းမရာမမရာတော့ထားပေါ့လေအဲလူကြီးညိုရာမကြီးညိုရာလည်းထားပေါ့လေအာကိုယ်စိတ်ကိုကောင်းလို့ပေကံဤအတိကောင်းလို့ပေတော့မယ်ဆိုတဲ့အချိန်အတိကောင်းလို့အဲ့ဒီအကောင်းကအရသာရှိလုံးလို့ဒီအပုညအကြီးညိုခံရတာတွေဘာတွေဆိုတာကတော့ဒါအပေါ်စားတာဒါကအားမကြလောက်ပါဘူးအဲမတ်တွေဘာတွေကြီးညိုတယ်ဘာတွေဆိုတဲ့ဥစ္စာကြီးညိုခြင်းနဲ့ကြီးညိုတာပေါ့ဒါလည်းပဲမမျောလိုက်မမျောပါနဲ့မမျောလိုက်ပါဘူးဒါပေမဲ့တေဂာနိသူ့ဟာကိုအာရပါရသေရမှာတော့ပျော်စရာကောင်းလိုက်တာအဲ့ဒီအစ်ထိဘုန်းကြီးကမျောပြီးတော့ကောင်းစေခြင်းလုံးလို့အမုဒ္ဒတာလူကိုဝေရမတွေ့နေတော့ဘေးတကဲ့ကျုံအဖုံးဘုံသပြား၍သမဏအပေခရီး၌တလေဒီလေတရားအုပ်ကြီးရေးကြောင်ကဲတံ္ဍရာကမလုပ်ဘူးလို့ဘာဖြစ်တယ်တော့အိုးတံ္ဍရာကမလို့တော့ခုလိုလူဘဝကြီးဖြစ်လိမ့်မယ်မထင်နဲ့ဒီတကယ်ကြောက်เสียရကောင်းတာကဘုန်းကြီးတို့ရဲ့အလောင်းတော့
ဘုရားအလောင်းရင်မကြီးဒီကဘာမှာရောက်နေပြီတခါတော့ငါရှင်ဘုရင်လှုပ်တယ်ရှင်ဘုရင်လှုပ်တဲ့ဘဝတုန်းကဘာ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 မှားတယ်တော့မသိဘူးပေါ့တခါတည်းအနည်း20လောက်ရှင်မြင်လှုပ်လိုက်တဲ့ဥစ္စာအနည်း2000လောက်ငရဲခံရတယ်ဒီကဘာမှာဒီကဘာမှာဒီကဘာဒါကြောင့်တံ္ဍရာကမလှုပ်ပါဖြစ်တယ်လို့ဆိုရင်တော့မလှုပ်လို့ဒီလိုလူရဲ့နဲ့ရဲ့ပါရဲ့ဆိုရင်တော့ပြောပါတော့ပေါ့ဘာဖြစ်တယ်ပေါ့ဒါပေမဲ့တကယ်စိတ်တိတ်ကျဲတဲ့ကိုငရဲသွားသွားပြီးတော့ရောက်နေတာတွေ့ရတော့တခါအရှင်အနန္တအလောင်းကြီးအမတန်ရုပ်ချောတဲ့လူဖြစ်နေလို့သူ့ကိုဝိုင်းပြီးတကလားသူများကလိုလားကြတာနဲ့သူကလည်းပြန်ပြီးတကလားအဲဒီအိဒီအိရှင်းရှိတာရောမရှိတာရောဘာရောသူကလည်းဖောက်ဖောက်ပြပြလုပ်နေလို့ငရဲကြာလို့နောက်ယောက်ျားမဟုတ်မိန်းမမဟုတ်ဒီဖြစ်လို့နောက်မိန်းမဘဝဒီဖြစ်လို့သွတ်သွဲလေအောင်အလောင်းတော်ကြီးခံရသေးတယ်ပြီးတော့သံဃာကမလွတ်ပါဖြစ်တယ်လို့ဆိုရင်မဟုတ်ဘူးမလွတ်ရင်တစ်ချက်တစ်ချက်ပြန်ပြန်လဲတာတော်တော်ကြောက်စရာကောင်းတယ်အမုဒ္ဒတာလွတ်ဖို့ဝေးရဲ့မတွေ့နဲ့တော့ဘေးတကယ်ဆုံးအဖုံဖုံးသာပြား၍ဓမ္မနာအပေခရီး၌တလေဒီလေနေရာဥမီအရေးကြောင်ကတိကတိဒေဝမနုဿာနိရိယနှင့်ပေတတရိသံလာယံအရှိငါးတံဂတိကိုပင်စနတာပိကောင်းရာမြန်းလင့်သက္ကံတင်သည်ညံဖြင့်တည်ပြီးညံဖြင့်ဤသို့ဖြည့်စည်လွန်ရောက်နိဗ္ဗာန်ရောက်ဖို့အကျိုးငါဟိုအထက်တန်းရောက်နေဆက်တန်းရောက်နေတာညံဆိုရတော့ဘုန်းကြီးဘုရားနဲ့အထက်တန်းရောက်နေတာညံဒီနေ့ရနေဖို့မလိုဘူးအထက်တက်ဖို့ညံညံကောင်းကောင်းရနေတာအထက်တက်ဖို့လူတော်ချမ်းရမ်းသာသာဖြစ်နေပြီဆိုတော့ဩဒညံအထက်တက်ဖို့တာရနေဖို့မဟုတ်ဘူးခံစားဖို့မဟုတ်ဘူးအထက်တက်ဖို့အမျိုးသမီးတော်ထက်တန်းကြကြဖြစ်နေပြီဆိုတော့ဩဒညံလောကထုံးစံတိုင်းနေတယ်လို့ဆိုပေမဲ့လို့ဒါညံနာတိထဲကကုသပါရမီတွေအများကြီးစုပေါင်းသွားမယ်ကတိန်ကတိန်ဘဝတဲ့ဘဝကောင်းတဲ့ဘဝကိုပင်စနာတာပိညံဖြင့်တည်းပြီးညံဖြင့်ဤသို့ဖြည့်စည်လွန်မြောက်နိဗ္ဗာန်ရောက်ဖို့အကျိုးငါဘာရရဘုန်းကြီးတို့ကနိဗ္ဗာန်ကိုဘယ်လိုအောင်မောင်းလေးရရနိဗ္ဗာန်ကိုဘယ်အထက်တန်းလေးရရနိဗ္ဗာန်ကိုဘုန်းကြီးဘဝနဲ့အစဉ်တန်းမြင်နေနိဗ္ဗာန်ကိုလူဘဝနဲ့အမျိုးသမီးဘဝနဲ့အမျိုးသားဘဝနဲ့အထက်တန်းရောက်နေနိဗ္ဗာန်ကိုအဲဒီလိုနှလုံးသွင်းပြီးတော့ပါရမီနိဗ္ဗာန်နံတွင်သက္ကံဝင်ဖို့လမ်းစဉ်အကြဒါနသာတိပါရမီအယောကောင်းမှုမျိုးကိုသင်္စေဤသာမီတမြင်တဲ့မြင်ဆင်ကဲတဲ့ဟုသင်္စေဤသာမီတမြင်တဲ့မြင်ဆင်ကဲတဲ့ဟုအသင့်မကွာရှင်းစာတိုးွာတမျိုးအပြင်ကြိုးစားဖြစ်ခြင်းပါတော့မီဖရာတရားဆိုတဲ့ဥစ္စာလူငယ်ဝိသားတွေမှားတာကိုလေကျမ်းပြင်လို့ရတယ်ဘလောင်းမှားမှာဒီတရားရဲ့အသွားကိုသဘောကျလို့ငါပြင်လိုက်တော့မယ်ဆိုလို့ရှိရင်ဘာမှမဆိုကျမ်းပြင်လို့ရတယ်စိတ်ကောင်းတာပဲအဲ့ဒါကိုဘုန်းကြီးဟိုတရားစဉ်အတိုင်းပြောပြမယ်နော်ဘုန်းကြီးတို့မြတ်စွာဘုရားအလောင်းကအိန္ဒပတ္တနဂုပြေမရှင်ဘုရင်ရဲ့သားကလေးဖြစ်ဘုရားကလေးကသူကတည်းအကြမ်းမြင်လို့ခြင်းတယ်သားကလေးဆိုသူကနားထောင်ခြင်းသိခြင်းပြီးတတ်ခြင်းပြီးဒါကြောင့်အကြမ်းမြင်သုတေသနအမှုများလုံးလို့သူ့ကိုသုတ္တတော်မှာလို့နာမည်ပေးတာငယ်ငယ်ကလေးတည်းကသူကတည်းကြားခြင်းမြင်ခြင်းသိခြင်းဒါကြောင့်သုတ္တတော်မှာလို့နာမည်ပေးတာဟိုဗာရဏသီပြီးမှတော်တော်ကြီးကျယ်တဲ့ဘုခေတုံးကပြီးကြီးအဲ့ဒီပြီးမှလည်းပဲဗြဟ္မတတ္တလူလင်းလို့ဆိုတဲ့တို့သားတယောက်ပူဖွားတို့ဆက်ကြောင်းနဲ့လောက်ဘလောက်ရောက်တော့တက္ကသိုလ်ပြီးမှသွားပြီးတော့ပညာသင်ကြတယ်ပညာသင်တော့တစ်ပင်တစ်ပင်တိုင်းကြီးကမင်းသားတွေကလည်းပညာလာသင်ကြပညာလာသင်တော့ကခုနကသုတ္တသောမနဲ့ဗြဟ္မတတ္တမင်းမနှာရောက်ကြတော့ဟိုလမ်းမှာ
ပညာသင်ဖို့ဆရာကြီးစီမရောက်ခြင်းဟိုမြို့ရဲ့အနည်းပတ်မှာနားနေတဲ့ဇယပေါ်တွေ့ကြရောက်လို့အမိတ်တွေပေါ်သွားမလို့အကျုပ်ပညာသင်သွားမလို့တက္ကသိုလ်ဆရာစီဟိုတယောက်ကလည်းပညာသင်သွားမလို့တက္ကသိုလ်ဆရာစီဟိုဘဲကလာတော့ဘသူအမျိုးတို့ဘာတို့ဆိုတော့တယောက်ကအိနာပတ္တနဂိုးပြေကလာတယ်တယောက်ကဗာရဏတိကလာတယ်ရှင်မင်းသားတွေလို့ဆိုတော့အာကျုပ်တို့လေအရှင်ရှင်အမျိုးသားချင်းနဲ့တူတာပဲဆိုပြီးတော့ခင်ခင်မင်းမင်းဖြစ်သွားကြတန်းတဲ့ဆရာစီရာဟုတ်တော့တိပြင်းမင်းသားတွေရောပညာသင်သုတ္တသုံးပါးကဖရာလောက်သူကပညာသင်တော့တက်လွယ်လိုက်တာသူများတဲ့ပို့ပြီးတော့မြန်မြန်တက်တယ်သူကအကဲခတ်တယ်လေအားလုံးအတွက်အကဲခတ်တယ်ပို့အဲပညာသင်လို့တက်တက်လွယ်သူများတဲ့ပို့တက်လွယ်တက်လွယ်တော့ကသူအချင်းကိုနေပြီဆိုလို့ရှိရင်တခြားမသွားဘူးဗြဟ္မတတ္တဆိုတဲ့သူ့ငိုတငယ်ချင်းစီသွားပြီးတော့မြင့်ဒီလိုရုပ်ွယ်ဒီလိုဖတ်ွယ်နောက်ကနေပြီးတော့ဟိုသင်ပေးနေတယ်ဆရာကြီးကရှေ့ကသင်ပေးတယ်ပေါ့သူကနောက်ကနေပြီးတော့ဒီလိုလုပ်ပါလားဒီလိုတက်ပါလားကနန်းအဲ့ဒါသူ့ကိုပိတ်ခေအာသရိယနောက်ထောက်ကြောကံဆရာပေါ့အဲ့ဒါလို့အနေမျိုးနဲ့သူကပညာသင်ပြီးတော့ပြေးဗြဟ္မတတ္တကလည်းသူ့မိစေကိုသိစ်ချစ်သိအားကိုဟောလဲသုဒ္ဓသောမကလည်းသူ့ဗြဟ္မတတ္တကိုတဲအားပေးတဲ့ပညာသင်တဲ့နေရာတန်းနဲ့နောက်ပညာသင်ပြီးလို့မြင်သားတွေဆရာစီမအစီအစီအမေးမြန်းခံပြီးတော့သူ့ပညာကိုကျွမ်းကျင်တယ်လို့ဆိုပြီးဆရာကအကန့်ပြန်ရတော့လို့သတ်တော့အားလုံးမင်းသားတွေတစ်ခုတည်းပြန်ကြတယ်ဒီထက်မှသုဒ္ဓသုံးပါးကပညာအတော်ဆုံးဖြစ်နေလို့သူအရေးပါကြသုဒ္ဓသုံးပါးကလည်းအားလုံးပေါ်မှာဆရာကလေးလို့ဖြစ်လာလို့သူကလည်းဩဝါဒပေးဆရာလောက်ကနောက်လမ်းခွဲကဏ္ဍကြရတော့မိစေတို့ကိုစီကိုစီချုပ်တို့လေအတတ်ပညာပြလို့ခင်းနှံတော့ရကြတော့မှာပဲနော်ခင်းနှံရတဲ့အခါမမေ့ကြနဲ့တလလေးသတင်းတော့လေဥပုသ်တင်းများဆောက်ပြီလို့ကိုယ်တန်းပြီကိုတန်းပြီမှာနေကြီးရဲ့ကြီးကိုသားကြီးငါကြီးမတရားလို့ကျွေးကြော်ပြီးတော့နော်တိုင်းလူပြည်သားတွေပုံတရားသတင်းအုပ်ချုပ်ကြပါလို့မှားပြီးတော့သူကထွက်လိုက်အားလုံးကလည်းကောင်းပါပြီဒီတဲ့သူ့ဗြဟ္မတတ္တသူ့ရဲ့မိစေရင်တော့တဲစိတ်မချဘူးငါလူကပုံပန်းကြည့်ရတာသိမဆန်းလောက်ငါလူတော့ပို့ပြီးတော့တတိပေးရမှာပဲစိတ်ကတွေးပြီးတော့ဗြဟ္မတတ္တကိုတန်းပညာရောက်လို့ရှိရင်နော်အဲတရားသဖြင့်မင်းလောက်ပါနော်နဲ့ပฏิပေးလိုက်တယ်ဘာလဲကောင်းလာပြီပေါ့ဒါနဲ့အသေးအသေးတန်းပြီရောက်ကြတော့ရှင်ရှင်ဖြစ်ကြတာပါပဲအလုံးမင်းသားတွေကိုတယောက်နဲ့တယောက်သိကြတယ်ပဲတန်းကြီးကဘသူပဲတန်းကြီးကဘသူဆိုတာသိကြတယ်ဒါနဲ့ရှင်ရှင်ဖြစ်တော့ဒီခုနကဗြဟ္မတတ္တကသူရှိဘွားကဘလူးဖြစ်လာခဲ့တဲ့သူတဲ့ရှိဘွားကဘလူးဖြစ်လာခဲ့တော့သူအသားမပါဘဲနဲ့သူမစားနိုင်ဘူးအဲဖုံးစားပြီဆိုလို့ချင်းအသားတော့ပါရတယ်သူရဲ့စားတော်ခဲကရတ္တကတဲ့ဗမာကတတ္တကလို့ခေါ်နေတာရတ္တကစားတော်ခဲကလည်းသူရဲ့သခင်အကြောင်းသိလို့အသားမပါဘဲနဲ့မဆက်ပါအောင်ဘူးသူကလည်းအသားမပါလို့ကြည့်ရင်တော့မဖြစ်ဘူးမဖြစ်ဘူးတန်းနဲ့နေကြီးရဲ့ကြီးနဲ့နေကြပြီဆိုမှပြင်ရတ္တကကပို့ပြီးတော့အသားယူထားရတယ်။အဲ့ဒီနေကြရင်တန်းကားတွေမတတ်ဘူး။မတတ်လို့ချင်းအဲ့ဒီနေငါဆက်နိုင်အောင်ဆိုပြီးတော့အသားကိုပို့ယူထား။ပို့ပြီးတော့လည်းသူခံအောင်လုပ်ပြီးတော့ထားတယ်။တနေ့တော့အဲ့ဒီရတ္တကကနေကြီးရဲ့ကြီးဖို့ဆိုပြီးတော့ခြံထားတဲ့အသားကိုရှင်မေမိုးတဲ့ခွေးကသတ်တော့ပါရော။သတ်တာတော့ရတ္တကဒုက္ခကိုဖြေလို့ဘယ်နဲ့လုပ်ပါမလဲအတားမရလို့ရှိရင်တော့လေရှင်မင်းကငါ့ကိုကျေနပ်မှာမဟုတ်ဘူးဒီနေ့လို့နေကြီးတွေကြတော့လည်းပဲပိုက်ဆံဒုံနဲ့လိုက်ပြီးတော့ပြေးပြီးမယ်ဘရုမရမှာမဟုတ်ဘူးအလုံးရာဇဝမှုဖြစ်မှာပဲတဲလို့ညသာချက်ဖို့ရန်သူ့အမတန်ဆက်ဆက်ကြုံတယ်ဒါနဲ့မတတ်သာပါဘူးဆိုပြီးတော့ညနေကလောလောလတ်လတ်သေးတဲ့လူတယောက်တင်းကြိုင်ရောက်လာတော့သူကအဲ့ဒီသင်္ကြန်သွားပြီးတော့ဒီလူကိုသူများမသိအောင်တောင်းနာပြီးယူလာခဲ့ပါရောယူလာခဲ့ပြီးတော့အဲ့ဒီညသာသမင်းကိုလူသားနဲ့ချက်ကျိုးလိုက်တာပဲ
ဆက်ပြီးတော့ပွဲတော်တယ်လို့ဗဇတ်ထဲမှာတဇွန်းလောက်ထားလိုက်တယ်ဆိုရင်ပဲရှင်းတော့ကလူသားသားလာတဲ့ရှင်မင်းဖြစ်တော့အာအင်မတန်ငရဲအကျိုးတွေပါရင်ညာစိတ်ဆက်ပြီးတော့အင်မတန်အရသာရှိအရသာရှိတော့ဘေးကလူတွေပါရင်သွားကြသွားကြမလို့သွားကြဆိုပြီးတော့သူဖြည့်ပြတတကကဟာအရှင်မင်းဒါအကောင်းမှာအရှင်မင်းသတ္တကမင်းမှန်မှန်ပြောဘူးဘိုးရလူတွေအကုန်လုံးဖဲဖဲသွားကြပြီမှန်မှန်ပြောအာခရိုင်းအပားပါပဲအရှင်မင်းများမှန်မှန်ပြောမှန်မှန်ပြောဟုတ်ပါဘူးအရှင်မင်းများဂဏိဧကဟိုပို့ပြီးတော့အချက်ကကောင်းသွားလို့ပါလို့သူကမှန်ပြောနေတယ်မော်ဘူးသတ္တကငါ့ကိုမှန်မှန်ပြောဆိုတော့အရှင်မင်းများကျွန်တော်မျိုးဒီဘေးနဲ့ဝေဒနာတော်မူပါမှန်တာတန်တော်ဥဒ္ဓမမယ်အရှင်မင်းမြတ်ကိုထားတဲ့အသားကိုဒီခွေးအရှင်မင်းမြတ်မွေးတဲ့ခွေးစားသွားလို့လူသားကိုချက်ခဲ့ရပါတယ်လို့ပြောတော့သတ္တကတိတ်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 လူကြားကြီးနဲ့လူကြားကြီးနဲ့တိတ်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 နောက်ကိုငါကိုလူသားပဲချက်သေးငါ့ကိုငါ့ကိုအသားတော့မင်းစားတော့ငါ့ကိုဟိုရတဲ့အတွက်ရတဲ့အသားတော့မင်းစားတော့ငါ့တော့လူသားကြီးချက်သေးရမယ်မင်းအရှင်မင်းများနေတိုင်းဆိုတော့ရပါမလားသူတို့တိတ်တိတ်ဖြစ်ကုန်ပြီသူတို့နှစ်ယောက်ကဒီထောင်ထဲမှာဒီအတန်သူ့ပြည့်ကြီးလို့တတ်ဖို့ရအမှုရှိတယ်သခိုးကြီးတွေရှိတယ်အဲ့ဒါတွေမထုတ်ထုတ်တာအဲတတ်ဖို့ဆိုပြီးတော့ထုတ်တာဘယ်သူမှမသိဘူးမင်းအဲ့ဒီဟာဒါမင်းချက်တော့နောက်တော့ရှင်မင်းပြောတဲ့အတိုင်းထောင်ထဲကတည်းကသခိုးတတ်ဖို့တွေထုတ်လာသူကချက်ရှင်မင်းနရတကနှစ်ယောက်ပဲသိတယ်ဆိုတော့ထောင်ထဲဒီလိုလူတွေကကုန်သွားအရှင်မင်းကထောင်ထဲလူကုန်ပြီဟိုးဘုရားထောင်လို့ယူလမ်းပြစ်လာပြီးတော့သူယူတဲ့သူမြင်တစ်ခုလဲဆိုပြီးတော့သူ့ကောင်နဲ့ထောင်ထဲဝင်ပြီးတော့ပြန်ထုတ်ပြီးချက်တော့ဆိုတော့ဘုရားထောင်လို့လမ်းပြစ်အမှတ်တမ်းနဲ့သွားယူဟာတဲ့တစ်ခုဟာဆိုပြီးတော့ထောင်ချထောင်ထဲကထုတ်နောက်ဒီကြောင့်ပြီးတော့ထောင်ထဲကျတယ်ဒီအပရိယာထောင်လို့ယူထောင်ထဲကျတယ်နဲ့ပြီးတော့အထုံများမြင်ဤတော်မကြည့်တော့ဘူးလမ်းများအထုံမြင်လို့ယူကြောင်းပြီးတော့သွားလိုက်ကြတာအရှင်မင်းများဘယ်လိုဖြစ်ကုန်ပြီသတ္တကညတကောင်လောက်ဆိုလို့ရှိရင်လေတခိုးတွေပါလေလေတတ်ပါတယ်အဲ့ဒီတခိုးတွေပါလေမင်းရှာဖို့မအောင်ဆိုတော့ညတခိုးတွေပါလေလေကြီးသတ္တကကလည်းသူတခိုးရှာတယောက်ဆန်းအဲ့ဒီတကအသားတွေထုတ်ယူချက်ပြီးတော့ကျွေးတော့တခိုးတွေပါလေမလဲကောင်းတော့ခိုးအိမ်ဒီအိမ်လဲတဲ့သူတွေသူကအိမ်ဆက်ကနေပြီးတော့ချောင်းပြီးသူတယောက်ဆန်းလိုက်အဲသူကကြရားကြရားမအောင်နေအောင်တတ်လိုက်အဲ့ဒီတက်ကအသားတွေသူလေးယူပြီးတော့ပြေးလာလိုက်တယ်ဒီလိုနဲ့ရသကနဲ့ဒုက္ခကြီးရောက်လို့နောက်တော့သူကတည်းကတခိုးမဟုတ်တဲ့သူတွေဒီလိုဖြစ်နေတော့အာလူသားစားတဲ့သူတော့ရှိနေပြီဘလူးဝင်ပြီးထင်တယ်တန်ဒီဘလူးဝင်ပြီတင်တယ်ဒီမာကြီးသာဒီအပားကြီးသာပုံသွားတယ်ဒီမာဒီအရာကြီးဒါရာကြီးတွေ့တယ်တကယ်လုံးနဲ့ဘာမှမဖြစ်ဘူးအဲတန်ဒီကဆူကြတော့ရှင်မင်းစီလှန့်ဆူကြဝိုင်းပြီးတော့ဆူကြဆူတော့ရှင်မင်းကဘာတော့လို့ဆိုတော့အရှင်မင်းများဒီလူသားသာတယ်သူတန်ဒီမှာပေါ်နေပါတယ်ရှင်မင်းများတဖန်မှာမင်းကမင်းတို့တော်အောင်လုပ်ပြီးတော့စောင့်နေအောင်မလားကွာမင်းတို့ကမင်းတို့ဖန်ကြပါလားရှင်ကအော်ရှင်မင်းတော့တန်းကြီးသူတဲပြီးတော့မဆောင်တော့ပဲကိုစစ်သူကြီးတန်းကြီးဆောင်ပါအောင်တန်းကြီးမှာလူသားစားတဲ့သူတွေတော်တွေ့နေပါပြီစစ်သူကြီးကဘာဖြစ်လို့ဘလို့ပဲဘသူဟိုအဖေပါသွားပါတယ်အော်ဒဏ်ရာတစ်ခုတည်းရှိပါတယ်ပြီးတော့အသားတွေဟိုနည်းနည်းလေးပြေးပြီးတော့ယူသွားပါတယ်လူကောင်းကြီးဒီလိုကြံရည်ပါတယ်ဘသူအမေဒီလိုဖြစ်ပါတယ်နဲ့ကောင်းပြီခုနှစ်ရက်လောက်တော့မရအောင်ဖမ်းဆိုပြီးတော့သစ်သူကြီးကသူ့ရဲ့လက်ကြောင်တော်တွေခေါ်ပြီးတော့မောင်မင်းတို့ဒီရန်လူတော့နှိမ်မပြင်မယ်နို့မို့တန်းကြီးဆိုးလာလိမ့်မယ်ဆိုပြီးတော့သူ့ရဲ့တကယ်လက်တံမွေးထားတဲ့ကျေးတော်ကျုံတော်တွေနဲ့ညကြတော့တကယ်ချောင်းညတာကိုတကယ်ချောင်းတော်လာလာရသကကလူတယောက်တတ်ပြီးတော့အသားတွေနှီးယူနေတော့တွေ့ပါရောတွေ့တော့ဆန့်ဆန်းပြီးတော့ဝိုင်းရိုက်ရိုက်ပြီးတော့ဘသူတို့ဆိုတော့အာရသကပါလာကိုဒါနဲ့သစ်သူကြီးစီပြတော့သစ်သူကြီးကမျက်မသိဖြစ်တယ်သတ္တကမင်းမှန်မှန်ပြောကြတာမင်းသားကလားတာမမုံမင်းထည့်ပြီးတော့ဒုပြင်သားနဲ့ရော့ရောက်မလားမှန်မှန်ပြောကြလို့ဆိုတော့
ကျွန်တော်မျိုးမစားပါဘူးမင်းရောရောက်မလားမရောက်ပါဘူးမှန်မှန်ပြောပါမင်းတော့မနေစားမှနဲ့မှန်မှန်ပြောစမ်းပါမင်းတရားစားပါတယ်ဆိုတော့ဟာစိတ်တူကြည့်ကိုတကယ်စိတ်ပြဲ့လို့မင်းဒါမှန်တာပြောတာလားမှန်ပါတယ်မနဲ့ငါရှင်ရှင်ရှိမှမင်းကိုမင်းမယ်မင်းပြောနိုင်ပါမလားပြောနိုင်ပါတယ်ကောင်းပြီမင်းလက်ထိတ်နဲ့အိတ်အုံးတော်လို့ဆိုပြီးတော့သူ့လက်ထိတ်နဲ့အိတ်မနဲ့ရတဲ့စိတ်တူကြီးကမူးကြီးမှကြည့်တယ်ခေါ်တိုင်မင်းဘယ်လိုဒီလိုတော့ဖြစ်နေပြီစစ်သားတွေလည်းပဲအကုန်လုံးအတောင့်ကြောက်နေထားတန်းပြီတပြီလုံးလမ်းတွေပါတွေကအတောင့်ကြောက်နေထားအဲဒီလိုတော့မဖြစ်ဘူးရှင်မင်းအေးအေးသေးသေးပြေးရင်ပြေးရောမပြေးလို့ရှိရင်တိုင်းပြည်ကိုတို့သိမ်းရလိမ့်မယ်ဆိုပြီးတော့ရှင်မင်းစိတ်ဖမ်းပြီးတော့ပေါ်သွားရှင်မင်းကလည်းညကရတ္တကမလားမလားနောက်ပေါ်တော့တည်ခြင်းနဲ့မတည်ရရတ္တကလည်းဘာဖြစ်နေတော့သူတွေတည်းဖူပါလားတိုင်းပြည်ကဆူညာဆူညာလည်းကြားတယ်သုံးတစ်ခုများဖြစ်နေလေသလားနဲ့သူကလည်းတန်မြတ်ဖြစ်ပြီးတော့နဲ့နဲ့စိတ်မရှင်းမလင်းနဲ့ဟန်လို့ပြီးတော့ရာဇပလင်မအသာထိုင်းနေသတ္တကဖွင့်ပြီးတော့ခြေတော်ရောက်လာစေတူကြီးကအရှင်ကြီးများဟောတဲ့သတ္တကဟောတဲ့လူသားတွေနဲ့သတ္တကလက်ခင်းလူသားတောင်းကြီးဆွဲရလို့သတ္တကကအရှင်ကြီးများကိုချက်ရတယ်လို့ပြောပါတယ်ဟုတ်ပါရဲ့လားလို့ဆိုတော့မင်းတို့ကဒီပြင်းတော့မဖွင့်မဲ့နဲ့ဒီသတ္တကမှာကြီးကြီးကျယ်ကျယ်ဖွင့်လာရသတ္တကကသူ့အရှင်ဘုသူ့လုပ်တဲ့ဥစ္စာမင်းတို့ဘာအတောင်ကြီးလို့ဘာညာနဲ့သူကဆံနဲ့ပန်နဲ့တော့ပြောသေးရဲ့အာအရှင်မင်းမြတ်လူသားစားလို့တော့မဖြစ်ဘူးအရှင်မင်းမြတ်လူသားစားလို့ရှိရင်တိုင်းပြည်ကဆက်သွားရပါလိမ့်မယ်လူသားမစားဘဲနဲ့ကြောင်ပါလူသားစားတဲ့အတွက်ဆိုတဲ့ဥစ္စာမကောင်းပါဘူးဇတုသားကိုမစားကောင်းပါဘူးဇတုသားစားလို့အာနန္ဒငါးကြီးလည်းပဲသိခဲ့ပြုပါတယ်သတ္တုဒါစားလို့မှင်းပါကိုတောင်းနဲ့ပြည့်စည်ခဲ့ဘူးပါတယ်အရှင်မြတ်မြတ်လူသားတော်မစားပါနဲ့လို့တောင်းပန်ကြကာလဟတ္တိတဲ့သူကြီးနာမည်ကကာလဟတ္တိမြင်းမှသာပုံနေပတ်တယ်နဲ့ပြောတတ်တာမဟုတ်ဘူးငါလည်းပြောတတ်တယ်ရှင်းတော့ကလူကျင်နာမရလို့သေတဲ့သူတွေပြေးလို့ငါလည်းလူသားမရလို့ရှင်ငါလည်းသေခြင်းသေမှာငါမစားလည်းမနေနိုင်ဘူးအရှင်မြတ်မြတ်ဒီလိုဆိုရင်တိုင်းပြည်ကအရှင်မင်းမြတ်ကိုလက်ခံနိုင်မှာမဟုတ်ပါဘူးအရှင်မင်းမြတ်လူသားကိုကြောက်တာမင်းတို့တိုင်းပြည်ကလက်မခံလဲငါတိုင်းပြည်မနေုံပဲရှိတယ်ငါလူသားတော့ငါမကြောက်ဘူးတိုင်းပြည်ကလည်းနောက်ကပါလိုက်သူကစစ်တူကြီးဘာလို့ပြောမနေပါနဲ့မကြောက်နိုင်လို့ရှိရင်ထွက်ပါအဲနောက်ကလည်းဆူကြပြီကဲစစ်တူကြီးငါကိုရတ္တကရဲ့ဦးကလေးတစ်လုံးရဲ့တန်လျက်ရဲ့အဲ့ဒါဟာသာပြီးတော့ငါထွက်တော့မယ်လို့ဆိုတော့အလုံးဝမ်းနေပါနေတဲ့နေရာကသူတခါတည်းရတ္တကခေါ်ပြီးတော့ဖြတ်သွားချာရောအဲ့ဒီဖြတ်သွားတဲ့အခါကျတော့မှသူ့ကိုပောရိသာဒပောရိသာလူသားကိုအဒအစားတဲ့သူလို့ပောရိသာဒပောရိသာဒနဲ့နာမည်ဖြစ်တယ်ဒါနဲ့သူအမတန်ကြီးကျယ်တဲ့ဒီနောင်ပဲကြီးဘုန်းကြီးတို့ဒီနိုင်ငံမှာတိတ်မရှိဘူးဟိုအိန္ဒိယမှာတော့တချို့ဒီနောင်ပဲနေရာတယူဇနာများပြန့်ကျယ်သွားတဲ့ဟိုအမြင့်တွေကထောက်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 ပြီးတော့သွားလိုက်အဲ့လိုပြန်ကြဲတဲ့ပြည်ညောင်မင်းကြီးတွေပုံမှာတော့ရှိတယ်။အဲ့ဒီပြည်ညောင်မင်းရောက်မှသူတို့နှစ်ယောက်ဝင်ပြီးတော့တရေချ။တရေချပြီးတော့ရတ္တကကချက်ပြီးပောရိသာရကသူကတော့ပောရိသာရကသူလူတစ်ယောက်ရအောင်ရှားလာခဲ့လမ်းသွားလမ်းလာတွေ့ပြီးဆိုသူကဖန်လာခဲ့ရတ္တကကချက်ဆရာတပည့်ဒီလိုနဲ့နေလိုက်တာ။နောက်တနေ့တော့ပောရိသာရလူမရလာဘူး။မရလို့ပြန်လာတော့ရတ္တကကကြည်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 ပြီးတော့ဆရာဘုံလုံးမြေတာဖို့သာဥဒတဲ့ပါရတ္တကကကြောက်ကြောက်နဲ့တုံတုံကြိုက်ကြိုက်နဲ့သူဥဒဲပြီးတော့နေရေလည်းပုတ်ပယ်လဲသူပါရောနောက်ကနေရတ္တကတတ်ပြီးတော့ရတ္တကအသားတွေစားလိုက်တာပဲအဲ့ဒါဟာကိုအကြောင်းပြပြီးတော့ဘုန်းကြီးတို့ကမှာကမရတ္တကခြိုင်ရလို့ဆိုတာရတ္တကမဟုတ်ဘူးအဲ့ဒီရတ္တကမရတော့ရတ္တကခြိုင်တာပဲအဲ့ဒီနောက်တော့သူပြည်လဲမရှိဘူးတရားဟုတ်တယ်သူ့ဘာသာသူလူချသူ့ဘာသာသူချက်ဘယ်လိုနဲ့နေရကတနေ့တော့သူ့ဘုံကတက်ကြည့်သူ့ဘာသာတစ်ခေကြီးတယောက်ကသင်းနာရနဲ့သူ့ရုံးကုံပဲထွက်လာထွက်လာပြီးတော့ပုံနာတစ်ခေကလည်းကြားတယ်ဒီလမ်းဟာပောရိသာရဆိုးတယ်လို့ကြားတယ်ပောရိသာရကငါကာကွယ်ရအောင်ဆိုပြီးတော့ဒီတောနာကနေတဲ့လူတွေကို900လောက်
ไปสั่งไปพี่တော့မင်းတို့ဒီတော့လော့အောင်ငါကိုပို့ဒီတော့လော့လို့ရှိရင်မင်းတို့အပရိယာတစ်ခေါက်ပေးမယ်ရာတော့ကလူတွေကလည်းပို့ပါမယ်ကျုပ်တို့မကြောက်ပါဘူးသူငားရလိုက်လာခဲ့အပေါ်ကနေပြီးတော့ပြေပြေမကတဲကြည့်တယ်လက်သမားလေးရှေ့ကသွားလိုက်တယ်တယောက်မှသူစားခြင်းစိတ်မပေါက်ဘူးနောက်ဆုံးကြတော့တုတ်တုတ်ဝဝခုနကပုံသားကြီးကလက်ရင်ကလေးစီးလို့သူကလူ900လောက်ကနောက်ကခြံရံလို့သူကအီအီအီနဲ့လာနေစားခြင်းလိုက်တာတဲ့လေတရင်များကြလို့တဲ့တဟားနဲ့ပုံသားကြီးလည်းပဲသူ့အနည်းလည်းရောက်လာရောပြေပြေမကဆင်းပြီးတော့ငါဟရှင်မိတ်ပေါ်ရီတာရဆိုတာလို့ဆိုပြီးတော့တန်လဲရဝင့်ပြီးတော့ဆင်းလာလိုက်တာနောက်ကလိုက်ပို့တဲ့သူတွေအကုန်လုံးပြားပြားဝတ်တာပဲပြားပြားဝတ်တော့မှသူပုံသားကြီးဖန်ခေါ်သွားပြီးတော့ပြေးတာကိုပြီးတော့နောက်လှည့်ကြည့်တော့ဘယ်သူမှမလိုက်လာဘူးဆိုပြီးတော့ဖြည်းဖြည်းနဲ့ဖွမ်းမှန်ထမ်းလာခဲ့ထမ်းလာတာမဟုတ်ကြောပို့လာခဲ့အဲ့ဒီကြောပို့လာတော့ဟိုလူတွေကလွတ်တော့မှထကြည့်ဟေ့တို့ပိတ်ဆံတွေယူထားတာရတာမရတာကထားကွာတို့မလိုက်ဘူးဆိုတော့မကောင်းဘူးဖြစ်လိုက်ကြဦးဆိုဆိုပြီးတော့អော်ပြီးတော့နောက်ကလိုက်လာတာကိုလိုက်လာတော့မှအဲ့ဒီတက်ကတော်တော်လေးရောက်လာတော့လူတယောက်ကတော်တော်တတ်တိကောင်းကောင်းနဲ့ရှေ့တိုးပြီးတော့လိုက်လာတော့ပောရိသာရကပြေးတယ်ဘူးသူလည်းကြောက်တာပါပဲပြေးလို့ဘိုးလူကလည်းတော်တော်လေးရောက်လာရောပုံနာကြီးရောပါရောသူထမ်းပြီးတော့စီးကြီးခုန်လိုက်တာကိုယ်ပဲကြတော့ဒီပင်းကုတ်တစ်ခုပေါ်မှာခြေတော့ကကြလို့တင်းကိုစူးပြီးတော့ခြေတော့ပောက်ခက်သွားတရားရာနှုတ်ပြီးတော့သူပြေးတာပဲပြေတော့နောက်ကလူကဟေးလာကြလာကြငါကဟိုတကယ်ပြစ်လို့ဟိုမှာကြီးတွေဖြစ်နေပြီနဲ့ညာတာညာတာဒါနဲ့နောက်ကလူတွေလည်းညာတာပြေးပြီးတော့တိအပြေးလိုက်လာတော့သူကြောက်ပြီးတော့ပုံနာကြီးထားပြစ်ခဲ့ပြီးသူကြီးအလွတ်ပြေးပါရောပြေတော့ပုံနာကြီးရတော့မှနောက်ကလိုက်လာတဲ့သူတွေကဒုစရာရမှာတော့ကွာတပုံကြီးပါနေနေနေပစီတော့ဆိုပြီးတော့ရှေ့ဆက်မလိုက်ဘူးသူတို့ကလည်းပြန်ပြီးတော့သူတို့ဆရာကြီးဆန်းခေါ်သွားပေါ်ရီတာရလည်းကြည့်တော့ကြည့်ငုံသူထတာနဲ့မို့လို့ဘာမှမလွားနိုင်ဘူးညောင်မင်းရင်ဝင်ပြီးတော့အဲ့တွေ့ရတော့အဲ့ဒီအရှင်းနဲ့မင်းခွန်မရဲ့အတွင်းကျွန်တို့ရဲ့အနာပြောက်အောင်ငါ့စားပါအနာပြောက်လို့ရှိရင်အရှင်းနဲ့မင်းရဲ့ပြည်ညောင်မင်းကြီးကိုသဘူတဲ့ရှိတဲ့ရှင်မရင်တွေရဲ့လက်ချောင်းတွေးနဲ့ဖြစ်ကြပြီးတော့ကောင်းပြီဆိုတဲ့အသားတွေနဲ့ပူဇော်ရမယ်လို့သူကနှစ်ကြီးတိုင်တယ်ပြီးတော့ဘလို့လဲနေရတယ်မသွားနိုင်မလားမသွားမတော့ဘဲနဲ့နေတာနဲ့မို့လို့သူ့ဘာသာသူအလိုလိုခြောက်ပြီးတော့အနာကခုနှစ်အတင်းပျောက်သွားဒါကသူကအာနတ်မင်းကဲတာပဲအမှန်တော့မသွားမတော့ဘဲနဲ့နေလို့အနာခြောက်သွားတယ်အနာခြောက်ပြီးတော့ပျောက်သွားတဲ့ဥစ္စာနတ်မင်းကဲတယ်လို့သူကထင်းနေဒါနဲ့အနာကြောက်လို့သွားနိုင်တော့သူလူသားတွေဗာလိများရှာစားပြီးတော့အားတွေဗာလိပြည့်တော့သိကျေစုများတဲ့နတ်မင်းပဲငါဝန်ခံရတဲ့အတိုင်းရှင်မင်းတွေတော့ဖမ်းအောင်မှာပဲလို့ဆိုပြီးတော့ရှင်မင်းဖမ်းဖို့လို့သူဆက်လာတော့ရှင်ဘဝတုန်းကသူနဲ့အတူတူလူသားစားပဲဘလူးနဲ့လန့်တွေ့ပါရောဟာမိတ်ဆွေပါလားဆိုတော့ဘလူးကမှတ်မိသူကမသိပါဘူးငါအသိမသိလို့မင်းနဲ့မင်းနဲ့အရင်တုန်းကဒီဘဝအတူတူလူသားစားနေတာနောက်ခုပဲပြင့်နေတုန်းလို့ဆိုတော့သူဖြစ်တဲ့ရှင်ဘရင်ဘွားရောရှင်မင်းဘွားကလူသားစားလို့သူထွက်ခဲ့တာရောယခုတကယ်လူသားစားဖို့ရန်လုံနေတော့မှဒီလိုညောင်းသူ့လို့ဒီလိုဖြစ်နေလို့နတ်ကိုသူတိုင်တယ်ခဲ့တာတွေရောဒါတွေအကုန်ပြန်ပြောတယ်ကဲမိတ်ဆွေကြောက်ကူစမ်းပါဦးကြောက်ရှင်မင်းနေဖမ်းမလို့လိုက်ပြီးတော့ကူစေးစမ်းပါဦးလို့ဆိုတော့ဟာငါလည်းငါကိစ္စနဲ့မင်းမကူနိုင်ဘူးငါမန္တန်တခုတော့ရှိတယ်ဒီမန္တန်ဟာသိတ်တည်းရှိတာပဲသိတ်ထက်တာပဲလို့ဆိုပြီးတော့မန္တန်ချပေးလိုက်အဲ့ဒီမှန်န်ချပြီးတော့သူစိတ်ကလည်းပဲစိတ်ဝင်စားလို့လားမသိဘူးသိစိတ်အတက်သွားတယ်လူလည်းမြန်းလို့အဲ့ဒါနဲ့ဟိုရှင်မင်းဒီရှင်မင်းလည်းသူဖမ်းသူရင်နဲ့ပြောကစားထွက်နေတော့ဖမ်းကိုယ်နဲ့ရေချိုးနေတော့ဖမ်းတယ်အဲ့လိုဖမ်းလိုက်တဲ့ဥစ္စာခွန်ရရဲ့အတွက်မှရှင်မင်းဒီအတော်များများကြီးရသူတတ်တော့မှကြတော့ငါဆရာလေးဆရာတော့မဖမ်းပါဘူးလို့သူတတ်တော့မှတော့သူကကြောင်ပြီးတော့ပြန်တဲ့ရှင်မင်းလေးဖမ်းပြီးလက်ဖောက်ဖောက်ပြီးတော့ညံပင်ကျိုးနဲ့ဆွဲကျိုးနဲ့ဆွဲပြီးတော့ခြေပြားလေးထောက်နိုင်ရုံလေးကျိုးနဲ့ဆွဲပြီးတော့ထားတယ်အားလုံးရှင်မင်းလေးညံပင်မှာမှာကျိုးညံပင်ကျိုးဆွဲလို့ခြေပြားလေးထောက်ဘလို့နေချာရတယ်သူကအင်းရှင်မင်းလေးတော့ငါရင့်နာပူဇော်ရမှာပဲဆိုပြီးတော့မိဖို့ပြီးတော့
တကိုယ်တွေသူကချုံနေတယ်သူလည်းသားမယ်နတ်ကိုလည်းသူကောင်းကောင်းပူဆောင်မယ်ရှင်မင်းနဲ့အသားနဲ့အဲ့လိုပြင်းနေတော့နတ်ကစိတ်ပြက်တယ်ကိုညောင်မင်းအုပ်ညောင်မင်းမာနေတဲ့နတ်ကစိတ်ပြက်စိတ်မိုက်တဲ့အကောင်ကြီးပဲငါကလည်းသူ့အနာဘာမှကုရတာမဟုတ်ဘူးသူ့ဘာသာသူကြောက်တဲ့ဥစ္စာကိုငါကြောင့်ကြောက်တယ်လို့ထင်ပြီးတော့ရှင်မင်းလေးဖန်ထားတယ်ဒီရှင်မင်းလေးသဘူတိတ်ကျွန့်မှာအများကြီးကုံမလောက်ဖြစ်တော်မှာပဲတဲ့မိုက်တဲ့ကောင်ပဲသူကငါညောင်မင်းကိုသွေးနဲ့ဖိတော့လဲငါညောင်မင်းပို့ပြီးတော့ညှိစောနံပြီးရွန်စရာတည်အောင်မှာပဲကျေးဇူးမရှိတာတဲ့ဒီကောင်လုတ်သွားပြီနဲ့ညှိပြီးတော့သဘူပါရဏမင်းကြီးတွေသွားတယ်အရှင်နာမင်းတို့တားပေးစမ်းပါအောင်ဒီကောင်ကြီးဟာတို့မတားနိုင်ဘူးဘယ်လိုတားနိုင်မလဲတရားတော်အကြံတန်းဆောင်ပါလားလို့ဆိုတော့တရားစီတက်အကျိုးကြောင့်နေပြောပြောတော့တရားမင်းကဒီကောင်ကြီးတော့တားလို့မဖြစ်ဘူးငါအကြောင်းတော့ပြောပြမယ်ပောရိပါဒဟာသူတုဒ္ဒသောမမင်းကိုခြံထားတယ်တုဒ္ဒသောမမင်းကအင်မတန်ပညာရှိတယ်သူဆုံးပါလိမ့်မယ်ပြီးတော့တုဒ္ဒသောမမင်းမပါရင်အပူဇော်မခံဘူးလို့သင်္ကသာပြောတော့ဒါလို့ဆိုရင်သူတုဒ္ဒသောမမင်းကိုဖမ်းရမယ်ဖမ်းတဲ့ကတုဒ္ဒသောမမင်းကသူ့ကိုတရားဟောလို့နောက်ဆုံးမှာအလုံးချမ်းသာစရာရှိတယ်သုဒ္ဓတော်မှာမင်းမပါရင်ငါလက်မခံဘူးလို့သာသင်ကပြင်ထားဟာကောင်းပြီဆိုပြီးတော့ပြန်လာခဲ့သူကမြေပုံပဲလှဲပြီးတော့ချွန်းနေတယ်တကုတ်တွေချွန်းနေနောက်ကနတ်ကရသေးအောင်ဆောင်ပြီးတော့ဆက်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 နဲ့နောက်ကသွားတော့လှဲကြည့်သူကတယောက်တလေညာကျိုးပြုတ်ပြီးတော့ဖက်မြန်ပြေးကလာသူကလှဲကြည့်တယ်ရသေးရင်တော့ဟာရသေးလဲပဲသူတို့အပူတော်ကန်တဲ့ကပဲဟာသုဒ္ဓတော်မှာမင်းမပါအတူတူတော့သူ့ငါခြိုင်မပဲဆိုတော့လိုက်တာကိုလိုက်တော့သူကနတ်ရောင်နတ်ကရောင်ဆောင်တဲ့ရတဲ့ဆိုတော့မြေအောင်ကမလိုက်နိုင်ဘူးမလိုက်နိုင်တော့အာအရှင်ရတဲ့ရပါရပါလို့ဆိုတော့ငါရတာပဲမင်းကမရဘူးအာရတဲ့လို့ပြီးတော့မူသားပြောတယ်မရဘဲနဲ့ရတယ်လို့ပြောတယ်လို့အာမဟုတ်ပါဘူးငါကမူသားမပြောပါဘူးသင်ကသာမူသားပြောတာပါသူကဘာမူသားပြောလို့တော့မလို့ပါလေသဘူတိတ်ရှိတဲ့မင်းတွေရဲ့တရားတပါးသောမင်းတွေရဲ့လက်ကြောင်းတွေပူဇော်မယ်လို့ဆိုပြီးတော့ခုတော့အလကားတောဆော့ရော်သာမင်းတွေနဲ့ပူဇော်တာတကယ်ဗုဒ္ဓသောမမင်းတော့မပါဘူးငါအမှုမခံဘူးအမင်းကဘယ်လိုလဲငါဒီညောင်မင်းကနတ်ပဲဆိုပြီးတော့သူကနတ်ရောင်ဆောင်ပြီးတော့နတ်အသေးနဲ့ပြတော့မှာနတ်မင်းဟုတ်လို့ရှိရင်ညောင်မင်းပြောင်းဝင်တာတဲ့ဗုဒ္ဓသောမမင်းကိုရအောင်ဖမ်းပါမယ်လို့ပြောတော့နတ်ကလည်းညောင်မင်းဝင်သွားငါတော့နတ်တော်သေးစားကြမြင်ရပြီနတ်တခင်တော့ငါကျေးဇူးရှင်အလို့အတိုင်းတော့သုဒ္ဓတော်မှာမင်းဘာဖြစ်ဖြစ်ငါတော့ဆန်းရတော့မှာပဲဆိုပြီးတော့နောက်ကငါသုဒ္ဓတော်မှာမင်းတို့ရဲ့လက်ခတ်ကြည့်လို့ရှိရင်ကောင်းကြီးမင်္ဂလာပြုတဲ့အချိန်ဖြစ်တယ်နာကောင်းကြီးမင်္ဂလာပြုတဲ့အချိန်မှာသွားပြီးတော့သုဒ္ဓတော်မှာမင်းကိုဖမ်းမယ်လို့ဆိုပြီးစောစောကတည်းကကောင်းကြီးမင်္ဂလာလာလို့ရှိရင်စစ်တပ်တွေဘာတွေနဲ့ဝိုင်းထားမှာအဲ့တော့ငါသွားလို့ခက်လိမ့်မယ်စောစောကတည်းကငါသွားနေမှာပဲဆိုပြီးတော့ညတခါတည်းသုဒ္ဓတော်မှာမင်းကောင်းကျင်းမင်္ဂလာတက်မဲ့နေ့ရဲ့ညကသွားပြီးတော့မင်္ဂလာရေကန်ထဲမှာဆင်းဆင်းပြီးတော့ကြာဘက်နဲ့ကောင်းအသားလေးဩပြီးတော့သူပုံးတယ်နောက်မဗ္ဗံသုဒ္ဓတော်မှာမင်းကလက်ကကောင်းတာနဲ့မို့လို့ကောင်းကျင်းမင်္ဂလာထွက်လာတော့တစ်တတ်တဲ့အချံရံနဲ့ထွက်လာတဲ့ဒီကမှာသုဒ္ဓတော်မှာမင်းတို့တရင်ကလည်းကြာပြီးပြီပောရိသာရဆိုတဲ့လူသားသားဟာမင်းတွေဖန်နေတဲ့မင်းတွေဖန်နေတဲ့ဆိုတာကြားနေပြီကြားတော့စစ်တမ်းနဲ့ပฏิရှိစွာဆက်လာတာပဲဆက်လာလို့နန်းတော်ကတွေ့မိတယ်ဆိုရင်ပဲပုံသားတယောက်ကခยีဝေကလာပြီးတော့ဂါထာတွေကိုဆက်ခြင်းလို့တရားဂါထာတွေဆက်ခြင်းလို့ခยีဝေကလာတာကနေ့သုတ္တသမမင်းကောင်းစင်မင်္ဂလာနဲ့တွေ့တော့လမ်းခยีကနေတော်တော်မြင့်တဲ့နေရာကတဲ့ပြီးတော့အရှင်မင်းများအောင်တော်မူပါစေလို့သူတို့ထုံးစံအတိုင်းပြည့်ကြော်ပေးတယ်။ဒါနဲ့သုဒ္ဓတော်မမင်းကဆင်းတဲ့အဲ့ဒီပုံသားစီသွားတော့ဒါကိစ္စလေ။ကျွန်တော်မျိုးစီမှာကတ္တဗမြတ်စွာဘုရားလက်ထက်ကအဆက်ဆက်ကူးပြီးတော့ယူလာတဲ့တရားဂါထာ၄ဂါထာပါပါတယ်။အဲ့ဒီတရားဂါထာကိုအရှင်မင်းများဆက်တာခြင်းလို့လာခဲ့ပါတယ်လို့ပြောတော့အာကောင်းပြီငါကုကောင်းကျင်းမင်္ဂလာထွက်လာတယ်နတ်ဖံမနဲ့ကြလို့ရှိရင်ငါနာမယ်ကဲဆရာဘုံသားကိုနေရာကောင်းကောင်းပဲအိမ်ပဲအိမ်မှာပြေးလိုက်ပါအသာတော့ကောင်းမွန်စွာပြေးလိုက်ပါ
ဆိုပြီးတော့မူကြီးမကြီးတွေအားပြီးတော့ကောင်းဆုံးမင်္ဂလာပြည့်တဲ့နေရာတက်လာခဲ့ရေကန်တော်ရောက်တယ်ဆိုရင်လက်ဝတ်လက်စားတွေအကုန်လုံးမြင့်မြတ်တရားတွေချွတ်လို့ပေါ်ပေါ်ပါပါနဲ့ရေဆင်းပြီးတော့ကိုယ်လဲပြီးတော့ပေါ်ပေါ်ပါပါနဲ့ရေချွတ်ကောင်းမှရှော့ကောင်းလျှော်လို့ပြန်တက်လာတဲ့အခါမှာမြင့်မြတ်တရားတွေပါတယ်ဆင်းဖို့ရန်အဆင်းနဲ့အနားရောက်ပြီသင်္နေသုတသုံးမဒီအချိန်လေးရောက်တော့ဗောဓိသာရကစဉ်းစားတယ်တော်တော်ကြာတော့ဆင်းပြင်ပြီလို့ရှိရင်လေးသွားလိမ့်မယ်ခုနေကပေါ့တော့ငါဖမ်းမှာပဲလို့ဆိုပြီးတော့သူကကောင်းကျော်ပြီးကောင်းနေတယ်ရေတစက်တစက်ဖြစ်တော့မှာအနန်းငါဟပေါ်ရီသာရတယ်လို့ဆိုပြီးတော့អော်လိုက်တာဆင်းပေါ်မှာငါကစောင့်ကြနေတဲ့ဆင်းစည်းသူရဲတွေကလည်းသူတို့မြင်မှာဆိုလို့ဆင်းပေါ်ကတခါတည်းရှော့ချမြင်းပေါ်ကစောင့်ကြနေတဲ့မြင်းစည်းသူရဲတွေကလည်းသူတို့မြင်မှာဆိုလို့ရှော့ချပြီးတော့အကုန်လုံးဝင်နေကြတာတခါရဲရှင်မင်းနဲ့သွားပြီးတော့ဒီပြင်ရှင်မင်းဖမ်းတော့ကတော့ခြေတော်နဲ့ကြောင်းပြန်ပြီးတော့နောက်ပြန်ထားပြီးဆွဲသွားတယ်။ဒီဟာကတော့ဆရာဖြစ်ခဲ့တာမို့လို့အသားလေးသူကငုံပြီးတော့ပခုံးပေါ်ထမ်းပြီးဖမ်းလာခဲ့တယ်။ဘူးမှဘယ်စစ်သားမှမလှုပ်ဝင်ဘူး။ဒီဆင်းလေမြင့်လေးလည်းမလှုပ်ဝင်ဘူး။သူကလည်းတွေ့ရတယ်တခါရဲခုံကျော်နင်းဖြတ်ပြီးတော့လာခဲ့တာ။အားလုံးစစ်တပ်လုံတော်မှသူအေးအေးဆေးဆေးထမ်းသွားတော့သူတို့နေရာနဲ့နီးနီးကလေးရောက်တယ်ဆိုရင်ပဲသူကခက်မှန်မှန်သွားတော့ဒီရှင်ရင်ကခေါင်းလျှော်လာတဲ့သံပင်ကရေဆက်ကသူ့ရင်ဘတ်ကိုကြတယ်ကိုကြတော့မှအော်လောကမြန်ပြေမှာမကြောက်တဲ့သူဘယ်သူမှမရှိဘူးနော်ငါဆရာဖြစ်ခဲ့တဲ့သုတ္တသုံးပါတော့ကြောက်ရှာလို့ငိုတယ်ကိုမျက်ရည်ကျတယ်ကိုလို့သူကထမ်းသွားရင်မျက်ရည်ကျတယ်ဖြစ်အမှန်တော့မျက်ရည်ကြတာမဟုတ်ပါဘူးသဘင်ကဒီကောင်းကျော်လာတဲ့အရင်ကြတာပါဒါနဲ့သူကထမ်းရင်းပြောတယ်အရှင်မင်းများအပင်လို့လို့သူတော်ကောင်းတွေပညာရှိတွေကတော့ပင်မများကြောက်ဖို့မကောင်းဘူးနော်ပင်မမကြောက်ပါနဲ့သူကအောက်ကနေအားပေးသေးတယ်ပင်မမကြောက်ပါနဲ့သာတော်သမီးတော်တွေလွန်ပါသလားတိုင်ပြည်ကိုလွန်ပါသလားပညာရှိသူတော်ကောင်းတွေဆိုတာလွန်လည်းမလွန်ရပါဘူးအဲ့လိုသူကပြောတော့ဝိရိယတာငါမလွန်ပါဘူးတန်ကြီးလည်းငါမလွန်ဘူးသာတော်သမီးတော်ဆွေတော်မျိုးတော်တွေလည်းငါမလွန်ဘူးငါစိတ်တဲ့ဇဏုံဇနင်းဖြစ်လာတာကတော့ဖြစ်နေတာကတော့မတ်ပံကိုတရားနာပါမယ်လို့ပုံနာတယောက်စီငါပဋိညင်ပေးခဲ့တယ်အဲ့ဒီတရားမနာရတာတကူပဲငါစိတ်ထဲမှာဇဏုံဇနင်းဖြစ်နေတယ်ဝိရိယတာငါကိုလွတ်ပါမအဲ့ဒီတရားနာပြီးတော့ပြန်လာခဲ့မယ်လို့ပြောတော့အာပေမေးကလက်ပြီးမှပြန်လာတယ်ဆိုတာတော့မဖြစ်နိုင်ပါဘူးတဲ့မဖြစ်နိုင်ပါဘူးဘသူမဆိုတေမေးကလက်ပြီးဘသူမှတေမဲ့နေရင်ပြန်လာရုံမရှိပါဘူးသောတ္တရာငါအောက်ချအောင်အောက်ချအောင်အဲ့ဒါကလည်းအောက်ချပြီးတော့ဝရိသာရာငါကိုသင်ခန့်ငယ်ငယ်ကသိတယ်နော်ငါလေးလူမှန်းသိတဲ့အခါကစပြီးတော့ဘယ်တော့မှငါမူသားမပြောဘူးအမြဲတမ်းကမှန်ကန်တဲ့စကားကိုပြောတယ်။သင်တဲ့ငါနဲ့တွေ့တော့ကတက္ကသိုလ်မှာပညာသင်တော့ကတခါမှသင်မူသားပြောဘူးတယ်လို့တွေ့သလား။ငါဘယ်တော့မှမူသားမပြောဘူး။ငါမင်းသင်ယုံအောင်လို့လေငါသစ္စာဆုံးမယ်။အဲ့ဒီတန်လျက်ကိုသင်ကြိုက်ထားတဲ့တန်လျက်ကိုငါကြိုက်ပြီးတော့ဓာတ်ကိုငါကြိုက်ပြီးတော့လှမ်းကိုငါကြိုက်ပြီးတော့သစ္စာဆုံးမယ်။ငါမူသားမှာပြောလို့ရှိရင်ဖြင့်ဘယ်လိုကြီးရည်နမ်းတွေနဲ့ကိုရံတော်တွေနဲ့အဆောင်ကျောက်တွေနဲ့နေရတဲ့ဘဝမျိုးဘယ်တော့မှမဖြစ်ပြရစီနဲ့အဲ့လိုသစ္စာငါဆိုရမယ်အဲ့ဒီသစ္စာတဲ့ပို့ပြီးတော့သစ္စာဆိုစဉ်းသေးတယ်ဆိုရင်ငါဆိုမယ်လို့ပြောတော့ပရိသတ်ရကဆရာလည်းဖြစ်ခဲ့ဘူးတယ်ကိုအမှန်လည်းသူဖြစ်ပါတယ်နတ်ကမပါရင်မကြိုက်ဘူးဆိုလို့သာသူဖန်ရတယ်ငါရဲ့မိတ်ဆွေရှင်မင်းလေးဟာဒီလိုတစ္ဆာတွေဘာတွေဆိုးနေလို့မလို့ဘူးယခုသူတစ္ဆာဆိုမယ်လို့ရှင်မင်းများမပြုတ်တိုက်တဲ့ဥစ္စာပဲသူပြုတ်ရှာတယ်ကလေးသူတတ်တော့မှပြန်လာလဲလာရောပေါ့မလာလဲမလာပေါ့ငါတော့သူတွားကျင်တဲ့နေရာတော့ပြန်သွတ်မှာပဲကောင်းနေနော်လူသားစားပြီးတော့လူတွေကိုတတ်ပြီးတော့လူသားစားနေပေမဲ့ကောင်းတဲ့ဘက်ကဘလောက်ကောင်းတယ်ဆိုတဲ့ဥစ္စာကိုဆက်ပြီးတော့တတိထားလိုက်ကြစမ်းပါကဲဒါဖြင့်မိတ်ဆွေပြန်တော့တာပေါ့ပြန်ပြီးတော့လေဒါပြန်လာပါနော်
သောရိပါဒစိတ်သာချငါတရားလေးကဒါနာပြီးလို့ရှိရင်တော့လာကိုလာခဲ့တယ်ဆိုတော့ကြည့်ပြန်တာပေါ့လို့ဆိုတော့ပြန်ပြန်ပြောလိုက်သေးတယ်အရှင်မင်းကြီးကပြန်ပြီးအောင်တော့ပြန်ခဲ့ပါနော်နတ်ကလေအရှင်မင်းကြီးမပါရင်လက်ခံမှာမဟုတ်တော့ပါအေးအေးလာခဲ့မယ်နတ်ဖန်ကကိုမင်းရုပ်ဘူးဆိုအမိကငါပြန်လာခဲ့မယ်ဆိုပြီးတော့ပြန်သွားရောသောရိပါဒကတော့ပြန်လာလဲလာရောပေါ့လေမလာလည်းပဲနတ်ကျင်တော့အောင်တော့ငါလက်မောင်းတွေးမှာဖောက်ပြီးတော့ဒါသုတ္တတော်မှာမင်းအစာကျုပ်လက်မောင်းတွေးကိုပူဇော်ပါတယ်လို့ပြောမယ်ဘလို့စိတ်ကကောင်းနေတော့ဒီမှာဒီသုတ္တတော်မှာမင်းအပေါ်မှာဘလို့စိတ်ကောင်းနေတော့လာခြင်းလဲလာပေါ်လေလို့သူလုံးလုံးမင်းမင်းသာမှားလိုက်တာစိတ်ကတော့လာခြင်းမှလာပါစီတော့ပဲဒါနဲ့သုတ္တတော်မှာမင်းပြန်သွားလို့ဟိုကဒီဟိုဥယျာဉ်ထဲကဒီစစ်တီတော်တပ်သားများကလည်းပြန်လာလိမ့်မယ်လို့ပဲထင်တာနဲ့မို့လို့စောင့်နေကြတယ်။ဒါနဲ့အစင်းနဲ့လာတာမြင်တော့ဝိုင်းရံပြီးတော့အကျိုးကြောင့်များမေ့ပြီးတော့နန်းတော်ပြန်သွားကြ။နန်းတော်ရောက်တော့ဒီသူရဲ့ဒီအဆောင်တော်မှာကိုင်းပုံနာကိုမနေတော့မှဆရာပုံနာကိုပြင်ပါ။သူဘာမှဒစ်ပြီးအလုပ်မလုပ်သေးဘူး။ဆရာပုံနာကိုပြင်ပါ။ပြင်ရေမိုးများချုပ်ပေးကြပါမဟုတ်စိတ်တွေပါလေပြုပြင်ပေးကြပါအဲဆရာဘုန်းကြီးညှို့ချိုးပြီးပါပြီဆိုတော့ကွဲတော့သူ့ကိုဆက်လာတယ်ကွဲတော့ကိုသူမစားဘူးကြဆရာဘုန်းကဟိုတရားပူတော်တဲ့အနေမျိုးနဲ့ဆရာဘုန်းကိုဆက်ပါဘုန်းကစားဘုန်းကစားပြီးတော့မှသူကနေတဲ့နေရာကလေးမှာထိုင်ပြီးတော့သစ္စာတော်မှာကကွဲတော့တယ်တဲ့ဒီအစီအစဉ်လေးရင်နော်ဆရာကိုဆရာမန်းသိသိဒီနေရာအမြင့်ကထားပြီးတော့သူစားတော့ပြီလို့ဆေးကြပြီးတော့မှကဲအရှင်ဆရာမနေ့ကဟောမယ်ဆိုတဲ့တရားသူချင်းမြင်ပါဆိုတော့သူကအောက်ကနေလို့ဒီတရားဟောမယ်ပုံနာကိုရာဇပလင်ဘုရားထားလို့ပုံနာကလည်းပဲဒီတရားစာအုပ်ကိုယူတော့မယ်လို့သူ့အိတ်ထဲမှာသူ့ရဲ့လွယ်အိတ်ထဲမှာပါလာတဲ့တရားစာအုပ်ကိုယူတော့မယ်ဆိုတော့သူ့လက်ကိုထေကျော်ပြီးတဲ့အပြင်ကိုနတ်မာတွေဘာနဲ့သုတ်လိုက်သေးတယ်။နတ်မာတွေဘာနဲ့လက်ကိုပွတ်တိုက်ပြီးတော့မှရိုးရိုးသေးသေးလက်နှစ်ဖက်နဲ့ဆွဲထုတ်ပြီးတော့အရှင်မင်းများဒီတရားဟာလေကတ္တပမြတ်စွာဘုရားလက်ထက်ကတ္တပမြတ်စွာဘုရားဟောတော်မူတဲ့တရားကိုအစစ်စစ်ကူးလာလို့ကျွန်တော်မျိုးများရတာပါအဲ့ဒီတရားကိုအရှင်မင်းများနားသိုက်တော်မူပါလို့ဆိုပြီးတော့ဒီသူရဲ့တားလာတဲ့စာအုပ်ကိုဖွင့်ပြီးပကိန်းဒေဝသုတသောမသဗ္ဗိဟောတိသမဂမောသာနံတင်ကတိပါလေတိနာသဗ္ဗိဘဟုတင်ကမောသုတသောမသုတသောမအမိရတဲ့မြင့်မြတ်သဗ္ဗိကုရောကောင်တို့နှင့်ပကိန်းဒေဝတကြိမ်တစ်ခါလောက်သာလျင်သမဂမောတောင်းဆုံရတွေ့ရခြင်းသည်သာဓုကောင်းမြတ်လာပါပေ၏တကယ်နေပါသုတ္တသောမသဗ္ဗိဟောတိသမာဂမောတာတောသူတော်ကောင်းတို့နှင့်တစ်ကြိမ်တစ်ခါလောက်ပေါင်းလိုက်ရခြင်းသည်နာတောသူတော်ကောင်းနှင့်ပေါင်းတဲ့သူကိုတာတောတစ်ကြိမ်တစ်ခါလောက်ပေါင်းရခြင်းကသင်္ကတိပေါင်းဆောင်ရခြင်းကပါလေတိအမြဲမပြားစောင့်ရှောက်၍နေပါ၏အတ္တပိမသူတော်တို့နှင့်ဘဟုအကျင့်များစွာသမာဂမောပေါင်းဆောင်ရခြင်းသည်နပါဠိတိမဆောင်ချောင်နိုင်ပါအရှင်မင်းများသူတော်ကောင်းနဲ့ပေါင်းရတဲ့ဥစ္စာအင်မတန်ကောင်းပါတယ်တစ်ချိန်နဲ့တစ်ချိန်နဲ့ဆိုရတော့ပေါ့တနေ့ရမှာတစ်ခါတည်းတွေ့ရအဲ့ဒီတစ်ခါတည်းတွေ့ရတဲ့ဥစ္စာမမေ့နိုင်အောင်ကောင်းပါတယ်ဘယ်တော့မှအဲ့ဒီသူတော်ကောင်းနဲ့မိတ်ဆွေပြတ်သွားတယ်လို့မရှိပါဘူးသူတော်ကောင်းပြတ်တဲ့ပကိနေဝသုတသောမသဗ္ဗိဟောတိသမာဂမောသာနံပင်ကတိပါလေဒီနာသဗ္ဗိဘဟုတင်ကမောဟိုမတူတော်တော့နဲ့ပေါင်းတဲ့အခါကြတော့လေခဏိပေါင်းနှစ်ပံပေါင်းတိတ်နေနေဘယ်တော့မှသိမချရဘူးတနေ့နေလေငါဘောမကောင်းကြဉ်ကြံတော့မှာအဲ့လိုသိမချရပါဘူးမိစေအမတန်ပြက်လွယ်ပါတယ်မတူတော်တော့နဲ့ပေါင်းရတာတူတော်ကောင်းလို့နဲ့ပေါင်းရတာကတော့တစ်ခါတော့ပေါင်းလိုက်တယ်ဆိုလို့ရှိရင်ဘယ်တော့မှမပြက်ပါဘူးအဲ့ဒီတခါတော့အပေါင်းကတောင်းချောက်ပြီးတော့အမျက်နေတယ်လို့ပဲသူပြောတဲ့စကားလေးနားထဲကကြားလို့သူနေနာလေးအမျက်စီတယ်မြင်လို့သ
ตุ๊ยเฉยๆตาตาเกลิตติยาโลเนี่ยเพระมันไม่เป็ดบ่ตะเกยเนวาตุฑาโตมาตัพพิโหติตมะกะโมตานังติงกะติบาลีตีนาตะวิบะหุติงกะโมตุฑาตมะนะทาอืมใส่แท้กะอืมตะโบจะโลตัพพิเรวาตมะเตฑาตัพพิกุเปฑะตันตะวง ตันตังตัตตมะมีญายะเตโยโหตินัพพะปิโยตะวีเยวาตะวีเรวะตุรโกงโตนิตาลิยังตมะติฑาป้องติเสร็จสรรอยู่ในญาอิตะวีตุรโกงโตนิตาลิยังตันตังอตุทวาอตุลาอตุสาอตุณีมุโกเวตาอยู่ญาอิตุรโกงโตนิมาป้องมาเตยอะโตยตอยตุรโกงเนี่ยตุตุสายตุรโกงเนี่ยตุตุสา เนยันตุรโกงเนี่ยตุรุเนี่ยสกาเปาะยันตุรโกงเนี่ยสกาเปาะบาตะวีเรวาตมะเตฑาตัพพิกุเปฑะตันตะวงตะตังตัตตมะมีญายะเตโยโหตินัพพะปิโยตะตังตุรโกงโตอิตัตตมะฮ้อเปาะญุญญะสงมาเดตุรโกงเตยะโกอิญญายามิมิสิ่งมากองกว่าไล่นาฤติติสิโตเตโยเบกะมาอะจงมะชีเบอะเมตตะลิยะไนบา ตาบิโยเบกะกะมาจุ้งเดหูเปิไม่ใช่နိုင်ပါเนี่ยตุรโกงเนี่ยเลยป้องจิโลจุ้งเนี่ยโลเบรอมาไม่ใช่อเมตตายะบาเดตาอย่างตุรโกงเนี่ยตูตั้วบาอตุลาบาตูเนบาตูไทมาตาบิเรวาตมะเนฑาตัพพิกุเปฑะตันทะวงตะตังตัตตมะมีญายะเตโยโหตินัพพะปิโยตุฑะตมะเมงะอกกะไทปิโลโยโยเตเตเน นาสายโลสิ้นสาโลสีรันติเวราสรทาตุสิฏฐาโทตริรันปิสรังอุเปติตะติสสะธัมโมนะสรังอุเปติตันโตหเวตะไบงปุเวตยันติตุฑะโตมาตุฑะโตมามิญญะตุสิฏฐาอลนตระสัญเจยองปิโลอะกุณโตราสรทาอาชินปะยินโตเยสีโต ยถาโรโตมาลีเวสินสิเอกังมังอะภิญสีรันติสิมิอยู่ยินโอมิญญายาบากุญีชินเมยยถะมะเป็ดหน่ายอ่อตะตะลุตะตะลุเปนนี้เนี่ยมามะเป็ดหน่ายอ่อลุตะกระเดปิตุกะอโจอโมฤกะเอ็งญินียาโซจะโจอโมฤกะซ้าวลุทะไปเมลุซูมีตาบะเปสีรันติเวราสรทะอตุสิฏฐาอโทตริรันติสรังอุเปติ ตรีรันติตุตุงังะโดยะขันธากูติติสรังสิมิโยยินโอมิญญินโตอุเปติกะยอกยะบาอิมัมมานะเยปิรงาจัมมาเรงาอะตะเงเตเรงันติอากงมะลาชิเดโลตะลุมันเยนิเปมะดิขันธากูโอมาบะเปดิขันธากูไขเมติดันเดโลเบร่อมาไม่ชิบาบุตะตันตุรโกงโตอิตัมโมสะ ตุรโกงเตยาดีกะสระอูซ้วยเมยอยู่อมิญญินโตนาอุเปติเบร่อมามะกะหยอกกาตุรโกงเตยาอูตวาเดโลมะชิตุรโกงเตยานานนี่เดเตยตวาเดโลมะชิบาบุตุรโกงเตยากะเบร่อมามะโอ่นั่นบาบุสวาร่อตีละโซเดตีละซินเจ้มุโซเดตุรโกงเตยาฮะเบร่อมามะโอ่ตีลันยาวะสระตาตุยาวะสระเงดีกะสะฤอูติตะยอง ตาดูไม่เป็ดနိုင်เบไข่เมก้องญัดเตเตยาดีกาตีลันโกจิ้นตีละนาบาเจ็บบาโซเรตีละမျိုးบาเบดีเปดุมาตุรกงเตยามนเนี่ยตีละเวเปียวเปียวตะคณะอเสเปเปียวเปียวโอภาวนาเวเปียวเปียวเบรอมาโอตวาเรมะสิกิซังရှင်เมียนเมียซีเรซีรอยะทาจีดิโออะต้องมะจะโลเป็ดทายะရှင်เมียนเมียเยขันนาโกโอปี้รอเป็ดซีปี้รอเตยตวายะ ตุรโกงเตยาอูตวาเรโลเบร่อมาไม่ရှိပါဘူးตุรโกงเตยาก็တော့အမြဲပဲတကယ်တဲ့ဒါတောင်းတောင်းတင်းတင်းနေတဲ့သူတို့ပဲအမြဲပြိုးပြီးတော့နေပါတယ်တတင်းစာတံမောနာစရံဥပေတိတန်တော်ဟောဝေသဗ္ဗိံဘဝေရယံတိတန်တော်သူတော်ကောင်းတို့ဒီကဟဝေစင်းစေသဗ္ဗိံဘယ်တော့မှမပြည့်စည်နိုင်တဲ့နိဗ္ဗာန်တရားကိုဘဝေရယံဒီဟောပြောညွှန်ပြတော်မူကြကုန်၏ နာထောင်လို့ဟုတ်တယ်သူတော်ကောင်းတရားတွေမအိုးနိုင်ဒုက္ခနာကိုယ်တွေတော့အသုံးဆောင်တွေကတော့အိုးကြတယ်ပျက်စီးကြတယ်
်သေးကြတယ်ပူရောင်းတရားဆိုတဲ့သီလတို့ဒါနတို့ဘာဝနာတို့ဘယ်တော့မှမအိုးဘူးစစ်စစ်ကလေးသာပြုအတုအယောင်တွေကသာမပြုလေနဲ့အစ်စ်သာပြုမိန်းကလေးတယောက်ငယ်ငယ်ရွယ်ရွယ်ကသီလရှိတယ်လို့ဆိုတယ်တော်တော်လေးအချိန်ရောက်တော့သီလရှိတယ်လို့ဆိုရမ်းတယ်တော်တော်လေးဦးနေအိမ်ဆိုတော့သီလဆိုတဲ့သီလစင်ကြဲမှုဆိုတဲ့သူတော်ကောင်းတရားဟာဘယ်တော့မှမအိုးဘူးသီလရာဝသရာတာတုရာဝသရာနေတိကစရိဥတိတယောတာတုမပြည့်နိုင်ပဲခိုင်မြဲကောင်းမြတ်တဲ့တရားဒီကသီလံကိုကျင့်သီလ၅ပါး၈ပါးဆိုတဲ့သီလမျိုးပါပေတည်းဘယ်တို့မှသူတော်ကောင်းတရားမှန်သမျှသီလပဲပြောပြောဒါနအစ်စ်ဖက်ပြောပြောဥပါဝနာပဲပြောပြောဘယ်တော့မှအိုသွားတယ်မရှိဘူးကြည်စမ်းရှင်မင်းများသိတဲ့စီးတော်ယထာကြီးတွေအိုးလို့အသုံးမကျလို့ပြစ်ထားရရှင်မင်းများရဲ့ခန္ဓာကိုအိုပြီးတော့ပြည့်စည်ပြီးတော့သေသွားရသူတော်ကောင်းတရားအိုသွားတယ်လို့ဘယ်တော့မှမရှိပါဘူးသူတော်ကောင်းတရားကတော့အမြဲပဲတကယ်တဲ့တောင်းတောင်းတင်းတင်းနေတဲ့သူလိုပဲအမြဲပြိုးပြီးတော့နေပါတယ်တတင်းသာဓမ္မောနာဇရံဥပေတိတန်တော်ဟဝေသဗ္ဗိဘဝေရယံတိတန်တော်သူတော်ကောင်းတို့ဒီကဟဝေစင်စေသဗ္ဗိဘေရောမှာမပြည့်စည်နိုင်တဲ့နိဗ္ဗာန်တရားကိုပဝေရယံဒီဟောပြောညွှန်ပြတော်မူကြကုန်၏နတ်ထောင်လို့ဟုတ်တယ်သူတော်ကောင်းတရားတွေမအိုးနိုင်ဒုက္ခနာကိုယ်တွေတော့အသုံးဆောင်တွေကတော့အိုးကြတယ်ပြည့်စည်ကြတယ်သိကြတယ်သူတော်ကောင်းတရားဆိုတဲ့သီလတို့ဒါနတို့ဘာဝနာတို့ဘယ်တော့မှမအိုးဘူးစစ်စစ်ကလေးသာပြုအတုအယောင်တွေကသာမပြုလေနဲ့အစ်စ်သာပြုမိန်းကလေးတယောက်ငယ်ငယ်ရွယ်ရွယ်ကသီလရှိတယ်လို့ဆိုတယ်တော်တော်လေးအချိန်ရောက်တော့သီလရှိတယ်လို့ဆိုရမ်းတယ်တော်တော်လေးဦးနဲ့အိမ်လက်ကပို့ပြီးတော့တောင့်တင်းပြီးတော့မအိုတဲ့ပြင်ပြုံးနေသေးတယ်ဒီကနေ့ကျတော့အဲ့ဒီသီလကသူ့ကိုအားပေးတဲ့အနေမျိုးနဲ့အိုးဖားဖားဘာကြောက်เสียရှိတော့အနေမျိုးနဲ့လေသုနာဥပေတိဘယ်တော့မှမရောက်နိုင်ပါဘုဒ္ဓဘုရားကဘောကြလို့တရားနာနာဆိုင်လို့ဘုရားအလောင်းနဲ့ဖြစ်ပြန်ကတ္တဗာမြတ်စွာဘုရားလက်ထက်ကတရားတော်ကိုလည်းပဲတဲ့စင်တက်တက်တက်ကြက်ကြက်ပါပါတဲ့အဆင်စင်ခုလားလို့ရတဲ့တရားကိုလည်းနားထောင်ပြီးတော့နာယူနေရပြန်အဲ့တန်စိတ်ထဲမှာကြီးလို့မပင်စတူရေပထဝီစတူရေနပင်စကောင်းခင်တိတိတူရေမြေကြီးမှဝေးလာပါ၏ပထဝီစမြေကြီးတိတိတူရေကောင်းခင်မှဝေးလာပါ၏ပါရံသမုဒ္ဒတာတတဟုတူရေသမုဒ္ဒတာသမုဒ္ဒရာဤမှာပဲကံ၏ပါရံသုံးပါးပဲကံကိုတူရေဝေးတဲ့ဝေးလိုက်ဟူ၏အာဟုဆိုကြကုန်၏တတံသူတော်ကောင်းတို့၏ဓမ္မောသာသူတော်ကောင်းတရားဒီ၎င်းအတတံမသူတော်တို့၏ဓမ္မောသာမသူတော်တရားဒီ၎င်းတတော်တို့ဘုနှင့်ကဘုနှင့်မြေကြီးဝေးကွာသည်တဲ့တတော်တို့သမုဒ္ဒရာဟုပဲကံဒီပဲကံဝေးကွာသည်တဲ့သူရတရံသာ၏ဝေး၏ဟူ၏ဝတ္တန်တိပြောဆိုညွှန်ပြဖော်ပြတော်မူကြပါကုန်၏လောကအဝိကြီးတွေတောက်ကြည့်စမ်းမြေကြီးနဲ့ကောင်းကင်ကောင်းကင်ဆိုတာဒီနဲ့မဲကလေးလောက်မြေကြီးလို့ရင်ပဲကောင်းကင်ပါပဲဒါပေမဲ့မြေကြီးရဲ့အနေနဲ့ကောင်းကင်အနေနဲ့ရှင်းသတ်လို့မရဘူးမြေကြီးကတကယ်တည်းသူ့ပိန်ပိန်ကြီးကောင်းကင်ကဟာလာဟင်းလည်းဘာမှမရှိသဘောကျအမှန်တန်ဝင်းနေတာပဲသမုဒ္ဒရာရဲ့ဒီဘက်ကန်းနဲ့ဟိုဘက်ကန်းဆိုလဲဘယ်နဲ့မှသတ်လို့မရဘူးအဲ့ဒီတက်ပူဝေးတာကသူတော်ကောင်းတရားနဲ့မသူတော်တရားချင်းဆက်လို့မရပါဘူးတဲ့။ဒီဟာကသူတော်ကောင်းတရားသီလစောင့်ထိန်ပြီးတော့သီလနဲ့နေတာကသူတော်ကောင်းတရားတွေ့အပ်တတ်လို့သိုးစားခိုးလို့မတရားလိမ့်လို့အဲ့ဒါကမသူတော်တရားလိမ့်နေမလိမ့်ဘယ်နဲ့မှဆက်လို့မရဘူး။တစ်ခုပဲဖြစ်ရမယ်။လိမ့်လားလိမ့်နေဒါအာကုဘမသူတော်တရားပဲ။ဒါလိမ့်နာဟာမလိမ့်မဖြစ်နိုင်ဘူး။တွေ့အပ်တတ်တာမတတ်မဖြစ်နိုင်ဘူး။အမတန်ဝေးတာပဲတခုနဲ့တခုပြင်ဆက်လို့မရပါဘူးတတံဓမ္မောသာသူတော်ကောင်းတို့ဤသူစရိုက်၁၀ပါးမြတ်တရားဒီ၎င်းသတတံဓမ္မောသာမသူတော်တို့ဤသူစရိုက်၁၀ပါးရုပ်မှန်သောတရားဒီ၎င်းတတော်တို့မိုးနှင့်မြေကြီးဝေးသွားသည်တဲ့တတော်တို့သမုဒ္ဒရာဟုပဲကံနှင့်ဒီပဲကံဝေးသွားသည်တဲ့သူရတရံသာ၏ဝေးဤဟူ၏ဝတ္တန်ဒီပြောဆိုညွှန်ပြဟောပြတော်မူကြပါကုန်၏လို့အဲ့လိုဆက်လိုက်တော့ဘုရားတော်မှာမြင်သဘောလဲပါလို့သူတော်ကောင်းနဲ့မသူတော်ပိတ်သွားတာပဲ။ဘယ်နဲ့မှဆက်လို့မရဘူး။
သူတော်ကောင်းတရားနဲ့မသူတော်တရားဘယ်နဲ့မှဆက်လို့မရဘူး။ငါပရိသတ်ရစီကဖွင့်တောင်းလို့ရခဲ့တာပရိသတ်ကျေစုပါပဲ။သူ့ဖမ်းသွားတဲ့အပြစ်တော့သူမမြင်ဘူး။ပရိသတ်ကငါဖွင့်ထုတ်လိုက်တဲ့ဥစ္စာကျေစုပါပဲ။ပိတ်ကျေစုတင်တာပဲ။ဒီတရားတွေနာရတဲ့ဥစ္စာဟာပရိသတ်ကျေစုပြီပဲ။ဒီလိုသူတော်ကောင်းကသူတော်ကောင်းကပတံဓမ္မောသာသူတော်ကောင်းတို့ဤသူစရိုက်တရားသည်၎င်းသပတံဓမ္မောသာမသူတော်တို့ဤသူစရိုက်တရားသည်၎င်းတတော်တို့ဘုနေနေခြင်းသမုဒ္ဒရာဟုဘေကံဒီဘေကံဝေဒီတဲ့သူရာတရံပါယေဝေဟူယေဝတံဒီပြောဆိုကြပါကုန်၏တို့ပြီးတော့ပရိပါဒကိုလည်းကျေစုတင်လို့ယခုဒီတရားတွေဟောပြပြီးတော့ပေးနေတဲ့နန္ဒတဲ့ဘုန်းနာကနန္ဒဘုန်းနာကိုလည်းကျေစုတင်လို့เสียဒီกาถาတွေကိုတည်တည်ပြင်းမြင့်မြင့်များဟောပြတော့ငါဘလောက်ညာသူ့တော်လက်တော်ရပါတော့အာရှင်မြင့်မြတ်တရားတာကိုတရားတရားသူ့ကြကြပါတယ်တရားတရားပူဇော်ကြပါတယ်မဟုတ်ပါဘူးဒီกาถาတရားတန်တဲ့กาถาမဟုတ်ပါဘူးပြလိုက်တာပုံနာကိုငါဘာညာသူ့တော်ရပါမတုံးတရားပူဇော်ရပါမတုံးပုံနာကသာအကြဲရဲ့ကျက်ပရေရှိလို့ရှိရင်ရှင်ဘရင်ကြည်စိမ့်တော်ပူဇော်နိုင်တယ်။ပုံနာကအဲ့လောက်တော့လည်းဘုံကံမရှိပေဘူးနော်လို့ဆိုပြီးတော့ကိုက်စရာတက္ကသာကိုတထောင်ကြပူဇော်ပါမယ်လို့ဆိုပြီးတော့အတ္တရာထောင်တော့လဲတော့ကိုရှင်းမှချပြီးတော့တရားပူဇော်တယ်။တရားပူဇော်ပြီးတော့ကိုင်ဆရာပုံနာလည်းနေရကိုလေချမ်းချမ်းသာသာပြန်ပြီးတော့ပူကြပါလို့ဘုရားမကြီးတွေခိုင်းပြီးတော့သူလည်းပဲကောင်းကံကအားလုံးဒီနေတတ်တဲ့ဒုတိယဆုံးကပြီးတော့မဲလသမီးတော်တို့စီသွားသွားပြီးတော့တတော်ကပြန်လာတဲ့သူပြင်နဲ့ပရိပါဒကိုခွင့်တောင်းပြီးတော့ပြန်လာခဲ့ရပါတယ်ယခုတတော်ပြန်သွားပါမယ်ဌိနန်းကိုခမီးတော်များပဲပြန်ပြီးတော့ဌိနန်းကိုအုပ်ချုပ်ပါတော့လို့ဌိနန်းအတော်ဘယ်ဒီဓမြလက်ထဲကလွတ်ပြီးတော့ဘာလို့ပြန်ရမှာတော့ဒီကောင်ကိုယ်တို့တက်တန်နဲ့ဝိုင်းပြီးတော့ဒီကောင်ကိုယ်တို့မှုတ်မှုန်နေရချင်းမပြန်ရဘူး။အာဘယ်လိုမှုတ်ပါဘူး။ဘယ်လိုမှုတ်ပါဘူး။ပြန်လာခဲ့ပါမယ်လို့ဆိုတဲ့သစ္စာဟာရှိပါတယ်။သူကျေးဇူးလည်းအမတန်ကြီးပါတယ်ပြန်မရသည်။မပြန်လို့မဖြစ်ပါဘူးသစ္စာဟာအမတန်ကြီးပြပါတယ်လို့ဆိုပြီးတော့သူရဲ့သစ္စာကိုသောင်းပြီးတော့တစ်ခါတည်းမြည်မယ်တော့ခမီးတော်တွေဝှက်ချပြီးထွက်လာတာပဲ။နောက်ကအတိုင်းမူပြီးသားတဲ့မျက်ရည်ဆက်လက်နဲ့လိုက်လာတယ်မလိုက်ခဲနဲ့မလိုက်ခဲနဲ့ငါပြန်မမလိုက်ခဲနဲ့မလိုက်ခဲနဲ့အလုံးလိုက်လာကြတယ်ပြောမရလို့ကဲငါအမိတ်ပဲလို့ဆိုပြီးတော့ညီကြီးကိုရေးဖြစ်ပြီးတော့ဒီဟာကိုဒီစီငါချစ်လို့ရှိရင်မကြော်ကြနဲ့တတောင်ပြင်းပြင်းထန်ထန်မပြောဘူးငါချစ်လို့ရှိရင်မကြော်ကြပါနဲ့ဆိုတော့ကြော်တဲ့သူကမချစ်ရရောက်မှဆိုလို့ဒီအလုံးချစ်လို့မတိုးပဲနဲ့ပေါ့လေငိုပြီးတော့အကုန်ကြီးရက်နေကြဒါနဲ့သုဒ္ဓတော်မင်းကလည်းပဲသုတောင်းနေပြေပြီဆိုပြီးတော့ပရိပါဒရှိတဲ့နေရာပဲစိုက်တိုင်းစိုက်စနေဝမ်းမြောက်ဝမ်းသာသွားပို့ကြတော့တတ်မယ်ဆိုတာလည်းသိသားလို့ဝမ်းမြောက်ဝမ်းသာသွားတော့ပရိပါဒကလည်းဟိုခနေ့တော့ရစ်ပူဆိုတော့မှမိဘကြီးကအကြီးအကျယ်ဆော်ပြီးတော့သူကတစိုးတွေလောက်နေတယ်မကြဆိုင်ပြီးတော့မိဘကြီးလည်းလဲလို့မိဘကြီးကလည်းပဲညောင်ပင်နဲ့ခတ်လွတ်လို့ညောင်ပင်ကိုဒီဟိုမိဘတွေဘာတွေသွဲမှာသွဲလို့ညောင်ပင်လည်းသူကယူတည်သွားအပြင်ညောင်ပင်နဲ့လွတ်လွတ်ကလေးပင်းနဲ့လာပြီးတော့မိဖို့သူကညောင်ပင်ပဲလဲပြီးတော့မိဖို့ပဲလဲပြီးတော့တစိုးတွေလုံနေမကဆက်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 အတန်ကြတော့လက်ကြည့်လိုက်တော့ဥဒါကမမင်းလာတာမျိုးဝမ်းသာအားရနဲ့တက်ပြီးတော့အာအရှင်မင်းမြတ်ကြွလာတယ်ကိုဝမ်းမြောက်လိုက်တာသူမကိုတော့မလာခြင်းနေပြီတော့အောင်းမိကြဝမ်းမြောက်လိုက်တာနတ်မင်းကလေအရှင်မင်းမြတ်မตายရင်သူကလက်ခံမှာပုတ်ဘူးတိလားအဲ့လိုသူသကားသမီးပြောပြီးတော့သူအံ့ဩတဲ့စိတ်ဖြစ်လာတယ်ငါတတ်မယ်လို့ဆိုတာသူမိပုံနဲ့မြင်တာငါငါကတခုတွေလုံးနေတယ်သူမြင်သွားတာအဲ့ဒီတမ်းမဲ့သိရတာနဲ့သူပြန်လာတာကတော့ဟိုနာခဲ့တဲ့ဂါထာတွေထင်တယ်အရှင်မင်းမြတ်ဒီ
ตีดูงาลุกพี่รอดิตีแม่แต่กูเปลี่ยนลาดากะรออะเจ้าเนี่ยบาเนี่ยเดี๋ยวพี่รอเปลี่ยนลาดารู้ที่งาเปลี่ยนลาดากะติสสาเวดิเป้กูงาเปลี่ยนลาเมลุเปล่าเดะหมูล่ะเพราะงาติสสาเนี่ยเปลี่ยนลาเกิดาเวตัวเปล่าเดะติสสาเนี่ยเปลี่ยนลาเกิดาเว มาก็ตั้งมาแล้วเตียตาเนี่ยเปลี่ยนละเดตัวมาจောက်ตาတော့นาเกเดตยานี่เลยมั้ยอะเช่นเนี่ยที่ยกปูโซราก็တော့ดาก็တော့แลบามาย่อเสียไม่ใช่บาวุเลยดาจิ้งจักปูโซยุงมาเว้ยไอ้เย็บมาปูโซยินอะเช่นเนี่ยเนี่ยเตียน้าล่ะเลยโซเดเตียกูตัวก็บ่เอาหลุเปล่าตัวเนี่ยน้าล่ะเกเดน่ะเตีย มาပြီးတော့တရားတကားထားလင်းသထောင်ညငါပူဇော်ပြီးတော့မှာငါလွတ်လွတ်ကျွေးခြင်းကျွေးခြင်းရံငါကျွေးခြင်းကျင်းတော့မှာငါပြန်လာခဲ့တယ်လို့ပြောတယ်ကိုသိကောင်းနေမယ်ဒီတရားငါဒီတရားနားခြင်းလေမကြောက်တဲ့တရားဖြစ်လိမ့်မယ်သူကသူများသာစနေတာသူကကြောက်လိုက်တာမှသိကြောက်တာပဲငါကြောက်တဲ့တရားဖြစ်လိမ့်မယ်အရှင်မင်းကအဲ့ဒီတရားဟောတာ อัตตังมีกันตะลุฏฐาตะนิสสันโลหิตะปานิโนนัตติติสสังกุโดธัมโมกิงตุเตนะกะริตะติอัตตังมีกาตะมะตยะอหุเรจิปิเวเนโตลุฏฐาตะปุรวะโกตัพพะเวอิมะตัมมะยัสสะละสวาโตนิสสังอะเมมะเปียโลหิตะปานิโนเล่มะปูสุเวเนโต ตุจังเป็นแก่ตัวตัวหลุดอาติสสังมังกังตัวสกาติณัตติไม่ใช่ดอกตัมโมอติสสามาตะสินเตยยะยะเตยาติกูตออัตติเป็นมาใช่บ่าดอกหานี่ตุมาตุจังเป็นแก่ตัวตัวหลุดยุ่งมาเตยอกหาหลุดเตนาอาจารย์อเมียผู้ยังเพียงเก่งกระไรตติบ่าหลุดดอกละตันนี่ตุมาต้องจังมาดอกเตยอติสสาที่เตยอกองมะหุบตึ่งเล่แล้วเวปูซุ้งนี่เด้แล่ ตะโลลูกะดิติสสาแลไม่ใช่เตียแลไม่สอบบะละโกรุดิอาจารย์เนี่ยพุทธดาตุตตะฤไล่จังโหลบะละโกรุเอ็งบ้ามาอะเต็มมาตําโบไม่ใช่บาวุตุตตะเยตีเตียโกเต็มไม่เข้าบาวุโหลပြောတော့นัตติติสสังกุโดตํโมเก็งตุเตนะกะไรตะติติสสังติสสาโซเรเตียดินัตติไม่ใช่โหลโซเรสกาကလေးကိုသူကတောက်ချက်ချက်မင်းလမ်းမအောင်နဲ့ ติสสาก็บ่ลောက်เนี่ยตําโพชิโลอะเช่นนั้นน่ะติสสาสกะเตยเปล่าตะโกติสสาบ่ลောက်ตําโพบ่ลောက်ตําโพชิโลเยเกสีเมอัตติรตาปัตตยาติสสันเตตันตาตุตรังระตานังปัตตยาตะเมวินลุ่นไนเยเกสีตึมเมอุตตมอลังสงฆ์ก็อิเมระตาอิอยาตาโดติอัตถิชิกุญญีเตตังระตานันโตตะเมวินลุ่นมาชิเตอยาตาโดติงติสสาติสสาโซเรอยาตาโก ဒါတို့တရံအကောင်းများဆုံးမှုရေဝတန်းဒီဟောပြောကြလေကုန်ကြီးလောကမှာအရသာတွေဘာအရသာရှိရှိအဲ့ဒီအရသာတွေကိုတစ္ဆာအရသာတစ်ခုမှမမြင်တစ္ဆာမရှိသေးတဲ့တပြိုင်နဲ့အကုန်လုံးပြေတာပဲတယောက်နဲ့တယောက်ဘုန်းကြီးတို့တပည့်ဆရာဆိုဆရာတပည့်အမတန်ယုံကြည်ပြီးတော့နေတယ်တစ္ဆာရှိရှိနဲ့နေလို့ရှိရင်တဲဘာဆရာဆရာဘာတော့ရတော့ရဆရာကလည်းတပည့်ဘုန်းတစ္ဆာကြီးလို့တပည့်ကလည်းဆရာဘုန်းတစ္ဆာကြီးလို့
ုံမရဘူးအေးသူကြီးတက်စကားမပြောနဲ့နော်အေးပုံနဲ့များဒီကမပြောနဲ့နော်အဲ့မှာသမီးခင်မောင်အတူတူနေကြသစ္စာရှိသည်ဆိုရင်ဘယ်သွားသွားဘာမှစိတ်ကနောက်ကနေမရှိဘူးအမျိုးသားကဘယ်သွားသွားဟိုအင်မတန်သစ္စာရှိတဲ့နှစ်ယောက်ကြာအမျိုးသမီးကဘယ်သွားသွားဟိုအင်မတန်သစ္စာရှိတဲ့လူစိုးသူစိုးနေတဲ့တွေ့မှာဆိုလိုတာအဆောင်ဆောင်နဲ့တွားရတာသူကတော့သစ္စာအမြန်ရှိတယ်။သိစိတ်ချမ်းသာတာကသိရတာရှိတာပဲ။သစ္စာသာမရှိဘူးဆိုလို့ရင်အပုံလုံးမေတ္တာရပြဲလို့ပတ္တရာတမြဲခြင်းလုံ၌သေတံရတနာတို့ရှိရှိသမျှအရသာတို့တွင်သစ္စံသစ္စာဆိုတဲ့အရသာသည်သာတို့တရံအကောင်းမြတ်ဆုံးပါပေသည်။သမဏယမနာသူတော်သူမြတ်ဖြစ်တော်မူကြတဲ့ယဟန်သုံးနာတို့သည်သေးသေးမှန်ကန်တဲ့သစ္စာစကား၌တိတာတိကြကုန်၏ဖြစ်၍ဇာတိမရဏတာဩနာပေရဒုက္ခပေ၏ပါရန်ဟုပဲကံဖြစ်တဲ့နိဗ္ဗာန်သို့တရံသည်လွန်မြောက်နိုင်ကြလေကုန်၏
အလုံးစုံကိုယ်ရဲ့သစ္စာကစပြီးတော့လုံယောက်ကြရတယ်။ဆိုတော့ဘုန်းကြီးတို့အဲတပည့်တော်အလုံးစုံသောသန္တာဝုစင်ရမှာလုံယောက်ပါရခြင်းအကျိုးကအဲရှင်းပါမနေပြုကိုရင်သင်္ကန်းပေးသနာတော်မူပါလို့ဆိုရင်ပဲအဲ့ဒီသစ္စာအတိုင်းမှာသန္တာကလုံယောက်ဖို့ရမှာနေစမ်းသန္တာကကိုလွတ်ကိုသွားမှာကိုယ်အမျိုးသမီးတွေတပည့်တော်မက်ကိုနိဗ္ဗာန်မြန်မြန်ရရပါလို့ရဲ့လို့ဟုတ်ကလားကိုယ်နေရာဆိုတောင်းတည်နေရာဆိုတာသူတို့သစ္စာအတိုင်းသာမေဖို့နိဗ္ဗာန်မြန်မြန်ရရအောင်နေမယ်ဆိုလို့ရှိရင်မြန်မြန်ကိုရမှာမေဖို့နိဗ္ဗာန်ကုရမောဘုရားကပြောတော့ဘုန်းကြီးတော်ဘုန်းကြီးတွေလည်းအမှန်ပါပါဘဂလဝတ္တဒုက္ခနေတရဏနိဗ္ဗာန်တသစ္စိကရဏထာရတဲ့တတိတော်အလုံးစုံသောသန္တရာဝဒုက္ခကလွတ်မြောက်ဖို့ရန်တတိတော်အဲ့ဒီသင်္ကန်းကိုပြေသနာတော်မူပါလို့ဆိုတဲ့သင်္ကန်းလည်းရပြီရောဆော့ခြင်းလည်းဆော့တာပဲလောခြင်းလည်းလောတာပဲဒီတော့ဒီသစ္စာမှမတည်ပဲနဲ့ဘယ်နဲ့မှသံသရာကမလွတ်နိုင်ဘူး။အလုံးအမျိုးသမီးအမျိုးသားတွေလည်းပဲနိဗ္ဗာန်မြင်မြင်ရရဘာလို့ရဲ့လို့တော့ပြောတယ်။မဟုတ်ပေမဲ့လို့ပဇက်ကတော့တစ်မျိုးပဲ။ခုန၅ပါးသီလတောင်းမှလည်းပြီးခြင်းမှဒီမဲ့နိဗ္ဗာန်ရောက်ကြောင်းပါပဲလို့ဆိုပေမဲ့၅ပါးသီလကိုမှထိခြင်းမှသိမ့်မယ်။ဒါကြောင့်သေစေသစ္စာ၌ဖြစ်တာတည်ကြကုန်နေပြီပဲ။သတိမရဏတာဥနာတိဆင်းရဲပေဤပါရံဖုဘကံဖြစ်တဲ့နိဗ္ဗာန်ကိုတရံဒီကုကနိုင်ကြကုန်၏လို့အဲ့ဒါလို့သစ္စာမင်းသာမန်မှတ်လို့လေနဲ့ပရိသရသစ္စာဘာအသုံးကြလို့တုံးလို့ဆိုတော့သစ္စာသာမန်မှတ်လို့လေသစ္စာ၌ဒီမှအာလုံးဒုက္ခကလွတ်တယ်ဒါကြောင့်သစ္စာကဒီအယုရကြီးပြုတ်ပြီးတော့သစ္စီငါပြန်လာပါမယ်ဆိုလို့လေပြန်လာခဲ့တယ်မဟုတ်လားသင်ကသစ္စာမှမရှိဘဲနဲ့ဘယ်တရားမှသင်ရှိမှာမဟုတ်ဘူးသစ္စာမှမရှိလို့တရားမရှိတဲ့သူကိုသုတတွေဘာတွေကြားနာကျင်တယ်တွေဘာတွေလုပ်မနေပါနဲ့ဘယ်တရားနဲ့မှသင်နဲ့မတော်ပါဘူးလို့ပြောတော့စိတ်မဆိုးဘူးသူစိတ်မဆိုးဘူးဘာလို့စိတ်မဆိုးတော့ပောရိသရာအပြောသာဒီသုတတော်မှာမင်းကပောရိသရာဘုံမှာခက်ကြမ်းကြမ်းပြောနေတာတရားတော့ဟောကြည့်နေပြီမေတ္တာကသိရှိနေပြီပောရိသရာဘုံမှာဒီကောင်ကနည်းနည်းကလေးတော့နှိမ့်သေးပြီးတော့မှတရားဟောမှဖြစ်မယ်ဆိုတဲ့အနေမျိုးနဲ့တရားသိမ့်နာခြင်းအောင်နှိမ့်နေတာသူသိမ့်မဆိုးဘူးတရားတော့သိကောင်းပါပဲသူလာတဲ့တရားတော့သိကောင်းပါပဲမကြောက်ဘူးခုဟိုမှာမိဘုံကြီးလည်းသူမြင်မှာဒီမိဘုံကြီးတဲ့မှာတခုတည်းနဲ့กินမယ်လို့တခုလို့နေတာလည်းသူမြင်မှာအဲ့ဒါလည်းသူမျက်နှာကကြောက်တဲ့မျက်နှာမျိုးမဟုတ်သိမ့်ရတာပဲသူနာရတဲ့တရားတော့သိတံကိုရှိနေတယ်။အဲ့ဒီတရားတော့နာကျင်ပါတယ်။အပင်မြညာဒီတရားဆက်ဆုံးမှာသုတ္တဝါဓမ္မံဝိသနာန္တိနရာဓမ္မတပါပကံသုတ္တဝါဓမ္မံဝိသနာန္တိနရာကလျာဏပါပကံအပိကာတာသူနေတော်နာဓမ္မေမေနိရတောမနောအရှင်မြညာဟောတာဒီတရားနာပြီးလို့ရှိရင်လေကျွန်တော်သိရကောင်းရင်ကောင်းတော့မှာတိလားဒီတရားကိုနာရတဲ့အခါမှာကောင်းတယ်ဆိုတဲ့ဆိုတာသိကြပါတယ်ပြတော့အခုအရှင်မင်းမြတ်ရဲ့ဂါထာတွေနာရလို့ရှိရင်လေကိုယ်စိတ်ကောင်းရင်ကောင်းတော့မှာပါပြတော့တရားဟောပါလို့ဆိုတော့ကောင်းပြီဒီလိုဆိုရင်တော့သုတ္တတော်မှာဟောခြင်းတန်ပြီကောင်းပြီမှန်တရားနာမယ်ဆိုလို့ရှိရင်ရိုးသေးသေးနာပါကောင်းပြီနာပါမယ်ခုနကတရားပြန်ဟောတာပဲတကယ်ဒီဝါပုရိပါဒသဗ္ဗိဟောတိသမာဂမောသာနံသင်္ကတိပါလေဒီနာသဗ္ဗိဘဟုသင်္ကမောပုရိပါဒသူတော်ကောင်းတို့နဲ့လေတကြိမ်လောက်ပေါင်းရတယ်ဆိုရင်စိတ်ကျေးဇူးများတာပဲတော့ပုရောမာရီနဲ့အချင်းချင်းပေါင်းနေရမယ်လို့ဘယ်သူမှစိတ်မချရဘူး။ဒါကြောင့်သူတော်ကောင်းနဲ့ပေါင်းပါလို့သဗ္ဗိရေဝသမာတိတာသဗ္ဗိကုပေတတန္တဝံတတံဗတ္တမအမိညာယအတေယောဟောတိနတ္တပိယောသူတော်ကောင်းနဲ့ပေါင်းပါမရှုံးဘူးမရှုံးဘူးသူတော်ကောင်းနဲ့ပေါင်းရင်အမျက်ထွက်မှာပဲမရှုံးပါဘူးစေရန်ဒီဝေရာသရတသူစိတ်ဓာတောပရိရံပိစရံဥပေတိတတင်္စာဓမ္မောနာသရံဥပေတိတံတောဝေတ္တိပဝေတယံတိအလုံးလေးရှင်ဘရင်တွေရဲ့မပြည့်စုံအောင်အမှန်တန်ကျိုးစားမင်းသာလောက်ကြတဲ့ယထာကြီးတွေတောင်ပြည့်စုံရတယ်နော်ဆွေးနေရတယ်နော်အလုံးနဲ့တည်းမအိုအောင်မပြောင်းကျိုးစားမင်းသားနဲ့ဆောက်ချက်ပြီးတော့ထားတဲ့ခန္ဓာကိုယ်လည်းပဲအိုရတယ်နာရတယ်သိရတယ်နော်သူတော်ကောင်းတို့တရားဟာဘယ်တော့မှမအိုနိုင်ဘူးသူတော်ကောင်းတို့ရဲ့နောက်ဆုံးနိဗ္ဗာန်တရားဆိုတဲ့ဥစ္စာလေ
ဘယ်တော့မှမသိနိုင်ပါဘူးပရိဒါရလူညံ့မှာမဟုတ်ဘဲနဲ့ငဘိုးရုံးကလေးကတက်ကတူပညာသင်လာတယ်သင်ပါလို့တဘောကြနဗင်္စအတူတယ်ဘတ်တဝိင်္စအတူတယ်ပါရံသမုဒ္ဒတာတတဟုတူတယ်တတဟောဝေဒူရတရံဝတံဒီတတင်းစာဓမ္မောအတတင်းစာရစာဟိုသမုဒ္ဒရာရဲ့ဟိုပဲကံတိပဲကံဝေးတယ်ဒီကြီးနဲ့မို့ဝေးတယ်လို့သူတော်ကံတရားနဲ့မသူတော်တို့တရားဟာလဲနီးလို့မရဘူးအမတန်ဝေးပါတယ်လို့အဲ့လိုတရားပြောလိုက်တော့ဝိရိပါဒကျင်းစုတင်လိုက်တာတဲ့သူ့ဘုဒ္ဓတော်ကရှင်ပြန်အဖေလို့အပေးချစ်လို့ဖြစ်ပြီးတော့ကျေးဇူးတင်လိုက်တာကောင်းလိုက်တာတရားကောင်းလိုက်တာငါဘောကျေးဇူးများလိုက်တာသူစိတ်နဲ့သိချက်ဒလာသူတော်ကောင်းသိရှိတဲ့မင်းကိုတော့ငါဘယ်နည်းနဲ့မှမစားလိုက်တော့ဘူးသူတော်ကောင်းသိဘလောက်ရှိတဲ့မင်းရဲ့အသားကိုတော့ဘယ်နည်းနဲ့မှငါမစားလိုက်တော့ဘူးစားရင်ငါလည်းပြတ်တာမှမဟုတ်တော့ဘူးသူစိတ်နဲ့ဘလောက်ဖြစ်ပြီးတော့ကျေးဇူးတင်လို့အရှင်မင်းညကာတာလေးကာတာပူဇော်စရာကျုံမှာဘာမှပူဇော်ပဲပစ္စည်းမရှိပါဘူးဒါကြောင့်အရှင်မင်းညဆုကာတာလေးကာတာနဲ့ဆုလေးမျိုးပေးကြရသည်အဲ့ဒီဆုကိုတောင်းပါလို့ဆိုတော့သူတတ်တော့မှမင်းကဟိုသင်ကသစ္စာရှိတဲ့သူမဟုတ်ဘူးသူကြတော့ဆုပေးပြီးဟာဒီဆုတော့မပေးနိုင်ဘူးလေပါလေးနဲ့ဒီစုရတဲ့မပေးဘူးပါဘူးဆိုလို့ရှိရင်ဘယ်သူကလာပြီးတော့တရားသုံးပြမလို့ငါကတောင်းတယ်သင်ကမပေးဘူးလို့ညင်းနေတယ်ဘယ်နဲ့လုပ်မလို့ဒါတော့မြင့်ဒီမှာသူမတောင်းချင်ပါဘူးမင်းသူပေးလို့ဖြစ်မှာမဟုတ်ဘူးဒါမဟုတ်ပါဘူးပေးပါမယ်ဆိုလို့အသက်ဆုံးပြီးတော့ပေးမယ်သူပေးပြရစီသူတရားဃာတာကြီးညောလို့သူတတော်မှာမင်းကလည်းသူကချေးလို့သူပေးပြရစီဟောမပေးနိုင်တဲ့သူ့ကိုမရှိစေရဘူးသူလေအသက်ဆုံးပြီးတော့ပေးမယ်ကောင်းပြီဒါဖြင့်သူတတ်တော့မှာဟိုသူတော်ကောင်းကသူတော်ကောင်းနဲ့မှပေါင်းလို့ရတယ်နော်ပညာရှိတဲ့သူကပညာရှိနဲ့မှပေါင်းလို့ရတယ်နော်ဒါကြောင့်မို့လေငါပထမဆုပေါင်းမယ်အဲ့ဒါကိုလေအသက်တရာအနာမရှိနေတာကိုငါမြင်မြင်ပါတယ်ပထမဆုပေါင်းလိုက်တယ်မလေအံ့ဩတရာကောင်းလိုက်တာနော်ငါကသူ့တတ်မယ်လို့ဖန်လာခဲ့တယ်သူကငါ့ကိုအသက်တရာအနာမရှိကျမ်းမြမ်းမှန်နဲ့မြင်ကျင်ပါတဲ့မလေကြီးပြလိုက်တဲ့မေတ္တာလို့ဆိုပြီးတော့ပြေးပါတယ်ပြေးပါတယ်ပြေးပါတယ်ဒီစုလည်းပြေးပါတယ်ဒါသူသဘောမပေါက်ဘူးတင့်ကိုအသက်တရာအနာမရှိတာကိုငါမြင်မြင်တယ်လို့ဆိုတော့ငါလည်းအသက်တရာအနာမရှိပဲနေနေတယ်လို့ဆိုတဲ့ငါ့ကိုမသတ်ပါနဲ့ဆိုတဲ့အဓိပ္ပာယ်လည်းရောက်သွားတယ်ဒါသူသဘောမပေါက်ဘူးပြေးပါတယ်ပြေးပါတယ်တလည်းတတ်တော့မှမဟုတ်ပါဘူးပရိဒါရငါဒုတိယဆုတောင်းမယ်နော်ကိုပင်ဖန်တာတဲ့ရှင်ပြန်တရားလေအတိအတိတိုင်းပြီမှသူအာကုတရားရှင်ပြန်လေကိုပင်ကညင်စေပြီးတော့ထားလိုက်တာအကုန်လုံးပင်မနေရှားကြတယ်သူတို့တိုင်းမူပြည်သားတွေဆိုတာဘလောက်ဒုက္ခတွေညားနေမှမသိဘူးဒါကြောင့်မို့လေတင်ဟောရရှင်ပြန်တွေကိုမတတ်ပါနဲ့သူ့ရဲ့အသားကိုသင်မစားပါနဲ့လို့ငါကောင်းပါပြီကောင်းပါပြီမစားပါဘူးမစားပါဘူးဒီကမြောက်ပြောနေတဲ့အတန်ကိုကိုကဟိုကျိုးနဲ့လက်ပေါက်ပြီးတော့ခြေထားတဲ့ရှင်ပြန်တွေကမကြက်တကြက်ကြားတကြက်မဖွင့်ဆောင်ရတယ်။ဟေ့သူတတ်တော်မှာတော့ပရိပါဒချွတ်နေပြီထင်တယ်။တို့ကတို့မြေကြီးနဲ့ကဲနဲ့တို့တော့တီမာတော့မဟုတ်တော့ဘူးနဲ့တူတယ်။တို့တော့တတ်မှာတော့မဟုတ်တော့ဘူးနဲ့တူတယ်။သူတတ်တော်မှာတော့ဟိုမပြောနေအဲမတတ်ပါနဲ့တို့ဘာတို့ဒီစကားတစ်လုံးတစ်လေလဲဟိုကကြားတယ်။နှစ်ဆုံးနှစ်ချမ်းလဲကြားတယ်။အဲတို့ကတို့မြေကြီးနဲ့ကဲနဲ့တို့တော့လဲအတက်နေကြတယ်ဟိုကလည်းကောင်းပါလေမတတ်ပါဘူးမတတ်ပါဘူးသင်္ဍတော်မှာမတတ်ပေမဲ့လို့တိုးကြဒီချင်းမြင်နေသူ့တိုင်းကြီးမပြန်ရဘူးတိုးထဲမှာပဲငါနဲ့အတူနေဆိုခက်မယ်ပြတော့တတ္တိယသူ့တမျိုးတောင်းအောင်လေသူပရိပါဒာငါတတ္တိယသူ့တောင်းပါမယ်တောင်းတာတောင်းပါဒီချင်းမြင်တွေကိုလေသင်ကတဲ့တဲ့ကျုပ်ဖြီးပြီးတော့သူ့တိုင်းကြီးကိုသူ့ပြန်ပို့ပါအာပူပါမယ်ပူပါမယ်ပူပါမယ်စိတ်ကအန္တမှုညာနေပြီလေတရားကထာနဲ့ပြီးတော့သုတ္တသမမင်းရဲ့မေတ္တာနဲ့အန္တမှုညာနေပူပါမယ်ပူပါမယ်
kau ini tidak ada mah, boleh dada, nak sebaik tak sudah, tahu mah, bang mah tahu. Sedang diradang jari dabayahi, sedang diradang jari dabayahi, utu nerali na menubuita, menuba mana udang behi raza edang warana sedudang warami. Boleh dada. Dedi, radang day nengang nili, sedang atau jari nyari nili. Dia masih lu boleh, sedang di lepas, cak calu, tau jani deh, no? Putu neramnya gua dulu di, bayatnya yang macam jago ni sih, jari dah tolong kai kai si jago ni, lena pun ya si dia ya dia dah lu, nu tuh itu aku di gua uji ni jaya lego ni, tengok lu. ผู้เป็นดีดีแต่มีกันรู้เลยก็ไม่มีหัวชาวติล่ะตะเลเลยแล้วซวยพี่รอเนี่ยจောက်ฐานเนี่ยหมดโตโตอยู่โตจาตัวนี้อย่างเนี่ยตีโตอยู่โตจาตัวนี้อย่างเนี่ยราษฎรโพธิตาดาอมีอย่างเนี่ยงานนี้เมียนๆมนุษย์ตามันตังลูตาโกอุรเมหิจังจินสังบาลอลูลูบ้ามาตาโกลูแต่สะดุจาสุต้องเนาะโพธิตาราก็นี่ แล้วปัญญาดีพี่รอเยดีรอมะลิเอริสุรอมะลุบานะเอริสุรอมะต้องมาเนี่ยเดี๋ยวสุเลยต้องมาจุลิเอริสุโกเอริลูดาโกฉิดลงโตตั้งอยู่ส่งพี่รอทุกข์ขันพี่รอตัวเนี่ยไม่ได้ป่ะตรัสดีสุรอมะต้องมาเนี่ยเดี๋ยวสุต้องมาโหลย่อรอปริบาระฉิดตัวเนี่ยอุปาปฐมะโกโกโกฉิดอ่ะ โกโกโกจิตตาเนี่ยดุติยะหลุดาโกเม็นจิตเดลุเปียวนี่มนัสสังวาจีนะเมโกเม็นจิตตาละหลุดาโกจิตตาละสระเม็นสังวาจีนะเมโกเม็นจิตเดลุโซพี่รอเม็นจิตเดหลุดาฤโกเม็นซานโลจีเป็นไงบ่เนี่ยไม่แยกจ้ะรอเมโกเม็นจิตยาอย่าอุ้มล่ะบริตาราลุสระมูราเวกุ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 มูรา
လူကမကွာရတော့ဘူးဆိုလို့ရှိရင်သူ့မှာတေးရတာဖြစ်တယ်ဟိုးလို့အရှင်မြတ်များဒိဋ္ဌိစုတန်းစားမအောင်ဒီဒိဋ္ဌိစုတန်းစားမအောင်ဒိဋ္ဌိစုကိုတုတ်ပေးပါမယ်ဒီစုကိုလည်းတန်းစားမအောင်ရွှေ့ပြီးတော့တန်းစားမအောင်ပရိပါဒငါမပြောဘူးလားအစကမင်းကနာဂတိစုပေးပါလို့ဆိုတော့မင်းကမပေးနိုင်ဘူးလို့ညင်းနေတယ်ဘယ်လိုသွားဘယ်စီသွားပြီးတော့တရားဆုံးချက်မလို့ဘသူကဆုံးပြပေးမလို့ငါပြောဘူးလားအဲ့ဒီတုန်းကတော့မင်းကသေးသေးကြည်ကြည်ပေးပါမယ်စုကိုတောင်းတာတောင်းပါလို့ပြောလို့ငါတောင်းတာလို့ဆိုတော့ငိုရတယ်ဟာမပေးလည်းမဖြစ်ဒီစကားကလည်းမှန်တယ်အပေးခံပြီးတော့ပေးပါမယ်လို့သူပြောခဲ့တယ်သူတို့ဟိုကိတုန်းကရှင်မင်းတွေကတကယ်လည်းသစ္စာတော့ဆောင်နေတာပဲတန်းနဲ့နောက်ကြတော့အတ္တဟိသောဘေခောမမမနာဘောဣတ္တပါဟေတုံမိဝနံပဝိထောသစေသမံယာသတိဧတမထံဧတံဒီတေသမဝရံတဒာမိအတ္တမချောဧကံအမှန်စင်စေသောဘေခောတို့လူသားဆိုတဲ့အစာဒီမမကျွန်ုပ်ဤမနာဘောအမြန်နိုးဆုံးအစာဖြစ်ပါပေ၏ဧတသာဤလူသားဆိုတဲ့အစာဤဟေတုံဤအကြောင်းကြောင့်ဝဏ္ဏဤသောသေပဝိတောဝင်လာကြရပါ၏ဧတမတံဤလူသားမစားဖို့ဆိုတဲ့အကြောင်းကိုမံကျွန်ုပ်ကိုသစေရသတိအကယ်၍ဆောင်ပွဲ၍မနေဘဲတောင်းတော်သည်ဖြစ်ယံတမ္မာဆွေတေသိမိမြာဧတံဤဝရံဤလူသားမစားရဘူးဆိုတဲ့သူကိုယ်လီတဒာမိမပေးဘဲမနေဘဲပြေးပါတော့အန္တတိဒီကြတော့နတ်တွေကတာလို့ခေါ်တယ်။ဝန်ပါလိုက်တာနတ်တွေကလည်းပဲ။ပြည်ညောင်မင်းသားနတ်ကလည်းပဲတာလို့ခေါ်ဝန်မအာရတာလို့တန်နေကြတော့ရှင်ရှင်တွေကလည်းဟိတ်ဒုတော်လွတ်တော်ပါပဲ။သူတို့ကလည်းဘာမှမသိညာမှမသိနဲ့သူတို့ကလည်းပျော်လို့။တန်နေပရိပါဒမျက်ရည်တွေနဲ့ပရိပါဒမင်းတို့ဘုရားကောင်းကြီးရဲ့လမ်းတော့ပထမရောက်လာပြီ။ဘုရားမစားတော့ဘူးသူ
သူတော်ကောင်းတို့ရဲ့လက်မှာပထမရောက်လာပြီငါးပါးတိလာမင်းပြေးမယ်ကွငါးပါးတိလာယူပါလို့ပြေးပါဆက်ဒီသူ့နာမှာတကယ်ဟုတ်ကလေးလေးဝတ်နေတယ်လို့ဒုတုံနေတယ်လို့ပြေးပါဆရာပြေးပါဆရာညေရီနဲ့ပြေးပါပြေးပါအဲ့ဒီရင်ဒါတော့ငမင်းကငါးပါးသီလချပေးသာနာတိပါတာဝရမဏိဆိုတာမျိုးသူကလိုက်သူငါးပါးသီလပြီလို့နတ်တွေဝန်းပါလိုက်တာပရိသတ်ရာကိုသူတတ်တော့မှမချုပ်လို့ရဘယ်နဲ့ချုပ်လို့မှမရဘူးဘယ်ပြမှာချုပ်လို့မှမရဘူးဒီလောကကြီးထဲမှာသူတတ်တော့ပရိသတ်ရာချုပ်ပေးလို့ရတယ်လို့နတ်တွေကလည်းကျင့်တတ်တယ်ဆိုင်သူတတ်တော့မှအလုံးမင်းတွေဆင်းရဲကြပြီ။ gain အလုံးမင်းတွေကိုဖြီးပေးပါကျိုးရီဖြီးပေးပါလို့ဆိုတော့ပရိသတ်ကစဉ်းစားတယ်။ငါကမင်းသားတွေကြိုးစားဖြီးလိုက်။ရှင်မင်းတွေပေါ့လေ။ရှင်မင်းတွေကြိုးစားဖြီးလိုက်။ရှင်မင်းတွေကဒီကောင်ကတို့ရန်လူပဲလို့ဆိုပြီးတော့ဝိုင်းချရင်ငါပဲနဲ့လို့မလဲ။ဒါလို့ဆိုရင်နာကတော့ပြန်ပြီးတော့ဒါတော့မဟုတ်တော့ဘူးနာကအသေးခံမှာပြီးတော့သူတတ်တော့မင်းကပါမဖြစ်မှာပဲလို့တွေးပြီးတော့အရှင်မင်းကကျုပ်တို့နှစ်ယောက်သွားဖြေရရင်မကောင်းဘူးလားလို့တမန်စရာသိကောင်းတယ်အဲ့ကောင်းပြီကောင်းပြီကောင်းပြီအဲ့အရှင်မင်းကလည်းလိုက်ပါဦးလေကောင်းပြီကောင်းပြီလိုက်မယ်လိုက်မယ်ဆိုပြီးတော့သွားနှစ်ယောက်သွားလို့ဟိုနှစ်ယောက်တော့မှာမြုံမြုံပရိပါဒမြုံနေတုဒ္ဒတော်မှာမင်းကလည်းဖိုးရှင်နေနေစိတ်မချဘူး။ဖြီးပြီးလို့ကျင်သူတို့ကဝိုင်းပြီးတော့ပြန်ချရင်တော့အဖြစ်သားပဲဆိုတာလဲတွေးမိတယ်။တွေးမိတော့တုဒ္ဒတော်ဟောရပိုရိပါဒနေရုံနေရုံဆိုပြီးတော့သူတွားတယ်ဆိုရင်မဟုတ်ကရှင်မင်းလေးကဝန်းပါလိုက်တာ။တုဒ္ဒတော်ကလာတယ်ဆိုရင်အားလုံးမင်းမြတ်တို့ဒီနေ့ပိုရိပါဒကိုဆုံးတာလို့ပိုရိပါဒရင်ပြသွားပြီ။အပင်တို့ကိုသူလာပြီးတော့ထုတ်ပြီနော်အပင်တို့ထုတ်ပြီတော့တင်းတို့ကပြန်ပြီးတော့သူ့ကိုမကြည်မနှက်နဲ့ရမ်းမှုကြမလားဟာမမူပါဘူးမမူပါဘူးအားလုံးကတော်ပြီတင်းတို့ဒီပဋိပင်းပေးကြတာနော်ပေးပါတယ်ပေးပါတယ်ပေးပါတယ်အားလုံးကလည်းပဲသူတို့လွတ်တယ်ဆိုရင်လည်းဝန်တာလာပြီပေးပါတယ်ဒါမှကျုပ်တို့အားမကြည့်ဘူးနော်သူ့ကိုအကုန်မပြောနိုင်ဘူးအရှင်မင်းမြတ်ကကျုပ်တို့ကိုသာသူ့နားလေအောင်ပြောလိုက်သမားဘယ်နည်းမှရမ်းမမူပါဘူးလို့ပြောလိုက်သမားလို့ဆိုတော့ဟုတ်ကပရိပါဒလာတော့ဆိုတော့ပရိသတ်ရာကသုတ္တသောင်းမင်းပါရင်သူကလည်းရဲနေတာကိုတခါတည်းရှင်မင်းတယောက်ငဘိုးလုံးကလက်ဖောက်ပြီးတော့ခြေထားတဲ့ကျိုးကိုဖြတ်လိုက်တယ်တခါတည်းအောက်ကျပြီးတော့ရှင်မင်းကသူ့နဲ့လဲတာအားကမရှိပဲကိုဟာပရိသတ်ရာဒီလိုမလို့နဲ့ဒီလိုမလို့နဲ့နေဦးနေဦးနေဦးလို့ဆိုပြီးတော့နောက်တယောက်ကြာတော့သုတ္တသောင်းမင်းကပွေပြီးတော့ကလေးများတားတယ်ကလေးပွေထားတယ်လို့ပွေတားသားလေးဖြတ်တားသားလေးဖြတ်ပန်လေးဖြတ်တဲ့နဲ့ဒါသာကလေးတီးဖြတ်ပြီးတော့မှအောက်ပါပါကလေးကလေးများသိတယ်လို့လေအိယာကနိုးမှဆိုးလို့အမေပေါ်ကအိနေတဲ့ตาကလေးကိုအိယာကနိုးမှဆိုးလို့အမေကပါပါကလေးသိတယ်လို့ညီကြီးသားသားကလေးဖြတ်အားလုံးမင်းတွေဒီလိုပဲအကုန်လုံးတက်တက်သားသားနဲ့ဖြုတ်ကျေးဇူးတင်လိုက်တာဘုန်းကြီးကညီညွတ်လိုက်တာလေသူတို့လုံပုံတိုင်းနေတယ်ဒီအလုံးမင်းတွေတော်တော်ကြည်ကြည်နက်နက်နဲ့နေတော့ပရိသတ်ရာနဲ့တုဒ္ဒတော်မင်းကဟိုကျိုးတွေကဖြတ်တာကိုတီထားတဲ့နေရာကအနာဘောက်ကလေးတွေနေရာကကျိုးဖြုတ်ရအောင်ပြီးတော့နားပေါက်တဲ့ကလေးများမှာကျိုးလေးတွေတတ်ထားတော့အဲ့ဒီနားကျိုးလေးနာမှာသိုးလို့ဖြုတ်တယ်လို့လေသူတို့ကပါပါကလေးလိုက်ပြီးတော့ဖြုတ်တယ်ပါပါလေးဖြုတ်ပြီးတော့ရေတွေပါလေးဆေးလို့ပရိသတ်ကဟိုတုတ်ပင်တပင်ကတက်ကောက်ကလေးယူခဲ့သူ။ဘာတက်ကောက်ဖြစ်ဖြစ်ယူခဲ့သူ။ဟိုတောက်ပြားကမှတိုးသူ။တိုးသူဆိုတော့တိုးပြီးသားဖြစ်တဲ့သေးမြက်ကလေးအိမ်ဟွာမျိုးလိုပေါ့။အနှစ်ကလေးမျိုးလို။ဟိုကတစ္ဆာဆို။နေတုဒ္ဒတော်မှာမင်းကတစ္ဆာဆိုပြီးတော့အကုန်လုံးကြောက်ပြီးတော့လင်းလိုက်တာလေ။အနာရုပ်ကိုပြောင်းလို့တက်လာလို့။ဒါကတော့ဘယ်သူမှမရှိဘူး။ယာကုကျိုးတယ်။ယာကုကျိုးတော့အဖတ်မပါစီယာကုအရေးကြီးတိုက်တယ်။နဗ္ဗငါမနဲ့သောသောယာကုတိုက်အေးကြီးအဖတ်မပါဘူးနေလေယာကုတိုက်အေးကြီးညနေကြလေယာကုတိုက်အေးကြီးတိုက်ဒါပေါ့ရင်မန်းဆိုတာမျိုးရင်မန်းဆိုတာမျိုးနဗ္ဗငါတတိယမြောက်နေ့ကြတော့မှာ
ဒီရာဘူးအဖတ်ကလေးထည့်ပြီးတော့တိုက်တိုက်လို့ဒီလိုပဲတည့်ရတည့်ရနေရတို့တော့အားရှိပြီဆိုတော့ကဲပြန်ကြဆိုရဲ့သူတတ်တော့မှာမင်းကပြန်ကြဆိုရဲ့လားအားလုံးကိုယ်နိုင်ငံကိုပြန်ရအောင်ကဲဘောဒီသာရလည်းကိုယ်နိုင်ငံကိုပြန်ရအောင်သွားဆိုရဲ့လို့ဆိုတော့မလေးကျွန်တော်လိုက်လို့မဖြစ်ဘူးဆရာတို့ကသွားကြတယ် အဲ့လိုမိတ်ဆွေများကကိုယ်နိုင်ငံကိုပြန်ရတော့ကျုပ်လိုက်လို့မဖြစ်ပါဘူးသူ့အဖြစ်တွေကကျုပ်ကြီးလာပြီသွားကြတော့သွားကြတော့သွားကြတော့ကျုပ်ဒီမှာပဲတဲဦးတက်ဖို့လေးတွေသိရတဲ့စပြီးတော့နေရတော့မယ်သွားကြတော့ဟာဘောဒီပါရာဒီလိုမျိုးလေးပဲဖြစ်မလဲလိုက်ကြလိုက်ကြလိုက်ကြမလိုက်ပြရသေးနဲ့တော့သူ့နိုင်ငံကိုသူပြန်ဖို့မယ်မလုပ်ပါနဲ့ကျုပ်တို့နိုင်ငံကလည်းပဲကျုပ်ရံမှုတွေဖြစ်နေပါပြ
ပါတုတ်ကလည်းပဲသူတို့ပြန်ပြီးတော့ဘာမှမလုပ်ပါဘူးတုတ်တိလာကျုပ်ထိမှာပါအရှင်မင်းမြတ်စီကယူထားတဲ့တိလာကိုကျုပ်မပြတ်ပါဘူးတုတ်ကိုယ်တိုင်းဒီကခဲတလုံးစီပောက်ထားနေသေးပါလိမ့်မယ်ကျုပ်မလိုက်ပြရစီနဲ့ဒီမှာပဲတုတ်နေရပါမယ်အရှင်မင်းမြတ်တို့လည်းနောက်ကျတွေ့ရမယ်မဟုတ်ပါဘူးကျုပ်မြန်လို့တဲ့လူသားလည်းမစားရလို့ကျုပ်လည်းအသက်ရှင်မှာမဟုတ်ပါဘူးအဘမချေရီမယ်လို့လည်းကျုပ်ဒီလာမဖြစ်ပါဘူးကျုပ်ဒီမှာပဲနေရပါမယ်လို့ဆိုတော့တွေးတယ်ကိုသုတ္တသမ္မာမင်းကပရိသရငါစကားတွေသိမ့်ထားထောက်သူ့ကိုယ်တော့ငါကိုကြည့်စိတ်ပြန်မရရင်ငါတောင်းမရှိတယ်ပရိသရဒီလိုနေရလို့ဘာဖြစ်မလဲလိုက်ခဲ့လိုက်ခဲ့ဒီပြင့်ကိုတောင်းမှငါကနားလဲအောင်ပြောနိုင်သေးတဲ့ဥစ္စာတင့်တန်းလူကြီးသားတွေငါနားလဲအောင်ဘာမပြောနိုင်ကြရှိမလဲလိုက်ခဲ့လိုက်ခဲ့ငါပြောလို့မရဘူးဆိုလို့ရှိရင်ပြန်ငတ်နိုင်ငံကိုတော့ဖက်ပြီးတော့ပြင်းလိုက်တာလိုက်ခဲ့သဘောကျလိုက်တာလေဒါတော့သူတော်ကောင်းကြီးဒါနဲ့မလိုက်ပြရသေးနဲ့တော့အရှင်မင်းမြတ်ရဲ့နိုင်ငံလည်းပဲငါအမေတပ်ဘုရားဟောဒီဘုဒီဘောဒီသာရပဲဆိုသူ့ရန်လူတွေပြင်းနေပါပြီအရှင်မင်းမြတ်နိုင်ငံလည်းလိုက်ပြီးမလိုက်ပြရသေးနဲ့တော့ဘောဒီသာရကလည်းညံ့တန်းတဲ့သူပြန်ပြီးတော့ဒီပောရိတာရမပါလို့တော့မဖြစ်ပါဘူးလို့ဆိုပြီးတော့ပောရိတာရတဲ့နိုင်ငံပါရဂတိပြီဆိုတာတာမန်နိုင်ငံမဟုတ်ဘူးပါရဂတိပြီဆိုတဲ့ဥစ္စာအင်မတန်မှစားကောင်းတော့ဆွဲတယ်အင်မတန်ပိုးတယ်ပြီဆွဲခြင်းနဲ့အစာတွေစားလို့ရတယ်တင်းရဲ့နေရာနန်းတော်ရဲ့အိယာနေရာကလည်းအင်မတန်မှစားရတယ်ဒီကမောမမိတ်တန်ချွေရန်နေရာဟိုတို့ကဆိုရင်တင်းလို့လိုက်ပြီးတော့ယူရကြတယ်တဲ့အတိုင်းမူပြည်သားတွေကလည်းသင်္စကနာတောင်းတယ်သူတို့ရဲ့ပြင်းမှုတိုင်းပြည်ဟာလေအမှန်တန်ပျော်စရာကောင်းတဲ့တိုင်းပြည်အဲ့ဒီတိုင်းပြည်ကိုပြန်ပြီးတော့နေအောင်လုပ်မယ်မနေရဘူးဆိုရင်ငါတိုင်းပြည်ကိုတော့ဖွဲ့ပေးပါမယ်လိုက်တာလိုက်ခဲ့ပါလို့ဆိုတော့သူနည်းနည်းလိုက်ခင်စိတ်ပေါက်လာတယ်ဒါကြောင့်လိုက်ပါတော့မယ်သူတို့ကောင်းတဲ့ပေါင်းရတာညာတိတ်ကောင်းတယ်နော်ဒီစမ်းခုအရှင်ဘုရားသမမင်းကပထမဆုံးကျုပ်ကိုမကောင်းတဲ့အကျင့်တွေချုပ်ပစ်တယ်မကောင်းတဲ့ကျင့်တွေချုပ်ပြီးတော့ကိုကျုပ်ကိုငကလို့သိသိပြန်ပြီးတော့ရအောင်လုပ်ပေးမယ်လို့ဆိုပြန်တယ်။သူတော်ကောင်းနေနဲ့ပေါင်းရတာကောင်းလိုက်တာ။ခုနကတရားကိုသူပြန်တတိရတယ်။တပ္ပိရိဝါတမာတိတာတပ္ပိကုပ္ပေတာတန်တဝံဆိုတာသိသဘောကြသွား။သူလေပထမသူရောမှာရတကနဲ့ပေါင်းရလို့ဒီလူသားစမ်းမိတာ။သူ့ဟာသူကြိုက်တာကိုတော့သူသိတတိမရဘူး။ရတကကလူသားချက်ကျွေးလို့သူ့လူသားစမ်းမိတာ။အဲ့ဒီလူသားသမီးရကတော့ဘုံတရားကြီးကြည့်ပြီးတော့မကောင်းမှုတွေကြုတ်ပြုတ်မိတယ်။သူရောမှလည်းပေါင်းရတဲ့ဥစ္စာကြာလေတွေးလေဆိုရလေပါပဲလားလို့သူစိတ်ထဲကတွေးပြီးတော့ကဲလိုက်ပါမယ်လိုက်ပါမယ်လိုက်ပါမယ်ဆိုပြီးတော့တခါတည်းသူတသမမင်းကောင်းဆောင်ပြီးတော့တရားတပါးလုံးမင်းတွေဆိုပါတော့အကုန်လုံးဆက်လာခဲ့ကြတော့တဲ့ကဆက်လာပြီးတော့သူတသမမင်းကစစ်တပ်မပါလို့ရှိရင်ဟိုကြရင်နည်းနည်းအခက်အခဲရှိမှာဆိုလို့သူတိုင်းပြည်ရဲ့အသွန်ပြသွားတော့တိုင်းပြည်ကလူတွေကသိတာနဲ့မလို့ဟာတို့မင်းမြလာပြီဆိုပြီးတော့နန်းတော်အပြည့်သွားပြီးတော့တန်တော်ဦးတင်ကြတော့နန်းတော်ကစစ်တပ်ကြီးပါထွက်ပြီးတော့လိုက်လာခဲ့တယ်။တန်းနဲ့စစ်တပ်ခြံရံပြီးတော့သုတ္တသုံးမသုတ္တသုံးမမင်းကကောင်းဆောင်ပြီးတော့ပရိပါဒရရဲ့မူလနိုင်ငံပါရဏတိဒီသွားတယ်လို့ဆိုရင်ပဲသူကကြပြီ။သုတ္တသုံးမမင်းဟာပရိပါဒကိုဆုံးမပြီးတော့ခေါ်လာတဲ့လို့တိုင်းပြည်သားတွေကြားတယ်မြို့သူမြို့သားတွေကြားတယ်ဆိုရင်ရှင်မင်းသားတဏှုတင်းတဲ့သူကတင်းမျိုးတကားတွေပိတ်ထားတဲ့သူကပိတ်အဝင်မခံဘူးအဝင်မခံဘူးဒီရှင်မင်းအောင်တော့အဝင်မခံဘူးနဲ့မျိုးတကားတွေပိတ်နောက်မျိုးနာရအောင်တော့တကားတွေပိတ်ထားလို့သုတ္တသုံးမင်းကအမတ်နဲ့သုံးဟောတော့ပေါ်ပြီးတော့
တကားမှုကိုသွားပြောတယ်ငါဘုဒ္ဓသောင်းကမင်းတကားဖွင့်ဆိုတော့သူကနက်နက်ကြောက်ပြီးတော့ရှင်မင်းစီသာသနာ့ဦးတင်တယ်အဲ့ဒီအခါမှာလုံနေတဲ့ရှင်မင်းကလည်းပဲပောရိပါဒရဲ့သားတော်ရှင်မင်းဘုဒ္ဓသောင်းကမင်းကတကားဖွင့်ခိုင်းနေပါတယ်လို့ဆိုတော့သူကလည်းမင်းကလေးလည်းမင်းကလေးဖြစ်ပြန်လို့ဆိုတော့ဒါဖွင့်လိုက်ဖွင့်လိုက်ဖွင့်လိုက်စစ်ဘူးကြီးကလည်းဖွင့်လိုက်ဖွင့်လိုက်ဆိုတော့တခါနဲ့တကားဖွင့်ပေးတရားဆုံးပြီလို့သုဒ္ဓသောင်းကမင်းကအမှတ်2ရောက်3ရောက်လောက်နောက်ကခေါ်ပြီးတော့နန္ဒဘောတက်သွားပြီးရာဇပလင်ဘောထိုင်ပြီးတော့သင်တို့ကတရားမြန်ပိတ်ထားတယ်လို့ကြည့်ရတယ်။လာပါမိဖုရားတွေလာပါတားတော်လာပါစစ်ပုကြီးလာပါမိဖုရားကြီးခုတားတော်ကရှင်မင်းလုပ်တဲ့အခါမှာရှင်မင်းမိဖုရားကြီးကတော့ဂုံကြီးလို့တားတော်ရင်းနဲ့ချီးထွားလို့အဲ့ဒီဂုံပဲကရခဲ့တယ်ဆိုလို့ရှိရင်တကူတော့ကဗြဟ္မတတကပြေးတဲ့ကုန်နေတယ်။ခုဒူလာတယ်ဆိုလို့ရှိရင်ပြေးပြေးနက်နက်လက်ခံကြဖို့ဘောက်ကောင်းတယ်လေ။ရှင်မင်းလေးမိဘဆိုတဲ့ဥစ္စာလေးဘယ်တော့မှမပြင်းမကောင်းဘူး။မိဘကိုပြင်းမတဲ့သူကအပင်ငယ်ရောက်တာကြီးပဲ။မိဘကိုဥသာပေးပြီးတော့လေးစားတဲ့ပုဂ္ဂိုလ်တွေဟာပုဂ္ဂတိဘောရောက်ကြရတယ်။ဒါကြောင့်အသင့်ကိုလေဒီရှင်မင်းဖြစ်နေပေမယ့်လို့ငါခမီးတော်ပဲဆိုပြီးတော့ခမီးတော်ကဥသာပေးပါလေးစားပါ။စစ်ပုကြီးစစ်ပုကြီးနဲ့ရှင်ပြန်ငကိုတော့ကပြမတတနဲ့ဟာအမတန်ချစ်ခင်တဲ့မိတ်ဆွေနော်ငယ်ငယ်ကအတူတူကြီးလာကြတာနော်ငယ်ငယ်ကအတူတူကြီးပြီးတော့အပင်စစ်ပုကြီးကိုပဲသူစစ်ပုကြီးရဲ့ယာနှောက်စားတယ်နော်အဲ့တော့ကျေးဇူးရှိတဲ့သူကိုခုလာတော့တကားပိတ်ကြတယ်ဆိုတဲ့ဥစ္စာဒီကျေးဇူးရှင်ကိုကျေးဇူးဆက်ရရောက်နော်ပြအားလုံးပြရောင်းနေလောက်ကြနော်ခုပရိပါဒလို့ခေါ်ပေမဲ့လို့ငါဆုံးမထားလို့လေဘာဒီမှမရှိဘူးအလုံးသူတော်ကောင်းကြီးတွေသူဖြစ်နေပြီသူတော်ကောင်းကြီးစတယ်သူလုပ်နေပြီတင်းတော့အကုန်လုံးလက်ခံရပါလို့ဆိုတော့သာတော်ကရောမိဖုရားကရောစစ်သူကြီးကရောကောင်းပါပြီလက်ခံပါမယ်ဆိုပြီးတော့တိုင်မှုပြည်သားတွေပါမောင်းချင်းတွေကပြီးတော့ငါတို့ရဲ့ရှင်မင်းဟောင်းပြန်လာတယ်ဘာမှဘေးရန်မရှိတော့ဘူးသုဒ္ဓသမမင်းဆုံးသားလို့အကုန်လုံးကောင်းနေပြီငါတို့ရှင်မင်းကိုကြွရမယ်လို့အဲ့လိုကြွကြတော့တိုင်မှုပြည်သားတွေကလည်းကျဉ်းနားပြီးတော့အကုန်လုံးဖက်လာပြီဒီမင်းမြောက်တရားတွေပါတခါတည်းယူပြီးတကားလားအပြင်ဘက်မှာမင်းမြောက်တရားတွေရှင်ပြီးတော့ဗိတ်ပိတ်သွင်းပြီးရှင်မင်းရာမြောက်တာပဲရှင်မင်းရာမြောက်ပြီးတော့တိုင်ပြည်ထဲဝင်သွားပြီးအားလုံးပါလာတဲ့ရှင်မင်းနေရောသုတ္တသောင်းမှာမင်းရောတလလောက်နေပြီးတော့ကြီးကြီးနန်းနဝမ်းမြောက်ဝမ်းသာနဲ့ဆန်းချမ်းသာသာနေကြဆိုင်ကြလို့အဲ့ဒီတလလောက်ကြာတော့မှကိုင်းငါတို့အင်းတို့တွေလည်းပဲပြန်တော့မင်းအားလုံးရှင်မင်းတွေကလည်းပဲကြားလို့ကိုတိုင်းပြည်ဒီတိုင်းပြည်ကစစ်တပ်တွေကလည်းရောက်လာကြပြီသူတို့ရှင်မင်းတွေလာပြီးတော့ကြိုကြပြီအဲ့ဒါနဲ့တလားလောက်နေတော့မှကိုစစ်တပ်နဲ့ကိုရတဲ့ရှင်မင်းတွေကိုစစ်တပ်နဲ့ပြန်ပြီးတော့သွားကြစစ်တပ်မပါသေးတဲ့ရှင်မင်းတွေကိုသုတ္တသောင်းမမင်းကသူစစ်တပ်ခွဲပြီးတော့ပေးလို့ဆိုင်ရဆိုင်ရတိုင်းပြည်ပြန်ပြီးတော့အလုံးပြန်ငန်ကြီးကြတော့သုတ္တသောင်းမကဖုံးပါတယ်အတင်တို့သူတော်ကောင်းအဖြစ်နဲ့နေကြပါနော်ကိုတိုင်းပြည်ဒီသားတွေကိုတရားသဖြင့်ဥဆုကြပါနော်တိုင်းပြည်ရောက်တဲ့အခါကျလို့ရှင်တရားတော်မင်းများဖြစ်ကြပါလို့ပြောပြီးတော့လမ်းဆွဲကန်ညကြတော့တချို့ရှင်မင်းတွေကဝတ်ချတယ်သုဒ္ဓသောင်းမင်းကိုဖက်ဒါတော့ဝမ်းမြောက်ဝမ်းသာထုတ်ဆက်ပြီးတော့ကျေးဇူးတင်ခွင့်လို့အရှင်မင်းမြတ်ရဲ့ဩဝါဒတိုင်နေပါမယ်လို့အဲလိုပြောပြီးတော့ကိုကြီးကိုငါဝမ်းမြောက်ဝမ်းသာနဲ့ပြန်သွားကြလို့တရားသဖြင့်မင်းပြုကြလို့အားလုံးမင်းတွေဟာတည်တည်ကြမယ်မှာသုတိပါရောက်ကြနောက်ဆုံးပောရိပါဒဆိုတဲ့ဇမတာတမင်းတော်မှာသုဒ္ဓသောင်းမင်းရဲ့ဩဝါဒတိုင်နေပြီးတကလားသုတိပါရောက်တယ်အဲ့ဒီမင်းတွေကလေဘုန်းကြီးတို့ဆရာလက်ထက်ကြတော့သုဒ္ဓသောင်းမမင်းကဘုန်းကြီးတို့ဆရာချင်းဖြစ်အားလုံးမင်းတွေကမြတ်စွာဘုရားရဲ့ပြိပတ်တွေဖြစ်ခုနကတရားမင်းကအနုရုဒ္ဓါဖြစ်ဟိုညောင်မင်းမာနေတဲ့နတ်ကရှင်မကတပါကြီးဖြစ်ပောရိပါဒလို့ဆိုတဲ့ဇမတတမင်းကတော့အင်ကုလိမာလာလာပြီးတော့ဖြစ်ပြီးယဟန္တာဖြစ်ပြီးတော့ပြိဋ္ဌံဆံရတယ်ဒါကြောင့်ဘုန်းကြီးကပြောခြင်းမလဲလို့ဆိုတော့ယနေ့ဆိုတာတော့ပေါ့ဒီတရားကိုတတိယလို့ရှိရင်ငါပြတော်ဆုံးဖြစ်မှာပောရိပါဒသဘူတိတ်မှာအမိုက်ဆုံးလို့သမို့ရတဲ့ပောရိပါဒတောင်မှသုဒ္ဓသောင်းကဘုရားကောင်းမင်းရဲ့တရားကိုနားထောင်ပြီးတော့ပြတော်ဆုံးဖြစ်ပြီးနောက်ဆုံးအင်ကုလိမာလဘဝနဲ့ယဟန္တာဖြစ်ပြီးပြိဋိဘံဆံရသေးတယ်အဲ့တော့တို့ဟာဒီလောက်တောင်းလဲပဲလုံလုံကျွတ်မမိုက်ခဲ့ဘူး။ပောရိပါဒာသီလစောင့်တဲ့အခါတုန်းကသီလကိုထိမ့်မိတဲ့အခါကစပြီးတော့
ငါကိုတတ်တောင်းမှငါဒီသီလမပြတ်ပါဘူးလို့ပြောတယ်။သူတို့တို့ကလေငါးပါးသီလကိုမပြုလို့သူရဲရဲဝော်မထိမ့်မဲ့ရှိရမလဲ။သူငါးပါးသီလထိမ့်မှာပေါ့။ဘယ်မူသားကလေးဘာကြောင့်ဒါလေးမရှိဘူး။မူသားရဲ့မင်းဆံရဆိုလို့ရှိရင်ဘာကြောင့်ညကြောင့်မူသားပြောတယ်လို့ဖြစ်ပြမထားပဲနဲ့ငါလေတကယ်သူတော်ကောင်းတရားငါလုပ်မယ်။အဲဒါလေသူတော်ကောင်းတရားငါသာမန်လူတွေတဲ့သာမန်သားရင်သံဃာကလွတ်တဲ့သူဖြစ်မှာပဲလို့သံဃာရံသာတမင်းကြီးနာနာမုတ်စေရတဟိန်တဟိန်တတိန်ကတိန်ပင်စနာတာပြီးသင်္ဆရာသာမိပါရမီတဟိန်တဟိန်တွေ့ရဆုံးရဘုံမဝဝဲကျုံရလေတောင်တောင်းပြောင်းအာယုံအပုံပုံ၌သံမင်းကြီးနာသူများနဲ့သူသူမှုမပြဲသူတဲ့မသာဒိမဟံများသံမပြတော့သေးပါမူကသံသာရမမဟာဗျမေလျာကတိဖြင့်ရှားဝင်မှန်းစကနံပြဖို့နှံ့မြမလွယ်တကယ်မှန်းစွာမကြံပါသည်သံသရာခရီကန္တာကြီးမှာနဗုစေယပုံစာကံကျွန်းတဘာမှု၍တကွန်ဆောက်တိုင်းမလုံးမြောက်နိုင်လေရာအမုဒ္ဒတာလူဘဝေးရဲ့မတွေ့နဲ့တော့ဘေးတကယ်ဆုံးအပေါင်းပေါင်းသာပြား၍သမဏအပေခရီး၌တလေဒီလေနေရာဥသိအရေးကြောင့်ကတိန်ကတိန်ဒေဝမနုဿာနိရိယနှင့်ပေတတရိသံလာယံအရှိငါးဓမ္မကတိကိုပင်စနာသာပိကောင်းရာမြန်းလင်စကံတင်သည်ညံဖြင့်တည်းနီးညံဖြင့်နီးတို့ညံဖြင့်တည်းနီးညံဖြင့်နီးတို့ဖြစ်စီလုံမြောင်နိဗ္ဗာန်ရောက်ဖို့အကြောင်းဟာပါရမီနိဗ္ဗာန်နှံတွင်စကံဝင်ဖို့လမ်းစဉ်အကြဒါနသာတိပါရမီအမျိုးကောင်းမှုမျိုးကိုဒါနသာတိပါရမီအကျိုးကောင်းမှုမျိုးကိုသင်္ဆေတမိတမြင်တဲ့မြင့်သင်္ကဲ့တင့်ကိုအတင့်မကွာရှင်းစာတို့ကွာတမျိုးအပြင်ယောဂအဖြစ်ခြင်းပါတော့မြည်ဖျား